का था इसे खुखान लिया ना ဖျာတရားတန်ခါရေနာမြတ်တော်မာရုအာယုံကြည်စွာရှိခိုးသောကောင်းမကံစည်နာကြောင့်ဘီယံဒီရဲ့နှောင့်ရှက်ဖြစ်စီပြိပင်ဟန္တာမှန်သမျှအနာယောဂမှန်သမျှလုံးဝကင်းရှင်းရကုန်သည်ဖြစ်၍မိမိတို့လူရှိအတောင့်တသောလောကီကောင်းကျိုးလောကုတ္တရာကောင်းကျိုးများရရှိစေကြောင်းအလုကောင်းများကိုကိုယ်စိတ်နှဖျားကျမ်းမာချမ်းသာစွာဖြင့်ကိုယ်စီကိုယ်ငါအားထုတ်နိုင်ကြသည်ဖြစ်စေတဏ္ဍကုံသုံးပါးနဲ့ငါးပါးသီလမြမလိုပဲဆောက်တည်လိုက်ကြရအောင်ဖရာကူလေးစိတ်ဝေဆွေးအမြဲစည်းကမ်းမီတရားကူလေးစိတ်ဝေဆွေးအမြဲစည်းကမ်းမီတန်ခါကူလေးစိတ်ဝေဆွေးအမြဲစည်းကမ်းမီသူအသက်လေးမတတ်ဖေးအမြဲရှောင်ခြင်းမီသူဥစ္စာလေးမခူဝေးအမြဲရှောင်ခြင်းမီကာမဂုဏ်လေးမမှားဖေးအမြဲရှောင်ခြင်းမီလိညာ၍လေးမပြိုဖေးအမြဲရှောင်ခြင်းမီတိအရက်လေးမတောက်ဖေးအမြဲရှောင်ခြင်းမီတိတရဏိနသဟပင်စသီလံသာရုကံကတဝါအပမဒီနသံပါတိထာနေနေလေးဆက်ဆောင်တယ်ဘော။ပြီးရင် follow နေနေတင်ခံလိုက်ပါနော်။နေနေလေးပဲအောက်တယ်လာပြီဟုတ်။ 45 ဒီဂရီလောက်ကေတရားတန်ဖန်းခြင်းဖန်းလို့ရပါပြီ တရားနာပိသက်များနဲ့တကွာစัจ java ရဏန္ဒမှာရှိကြတဲ့လူနတ်မြတ်မတ္တဝါအလုံးကိုရောစိတ်ပါကျမ်းမာချမ်းသာကြပါစေလို့နှုတ်ခွန်းဆက်မေတ္တာပို့သရင်ဒီနေ့2018ခုနှစ်ဇန်နဝါရီလ16ရက်ဇန်နဝါရီလ18ရက်ဘုဂုတိုင်းဒေတာကြီးဘကုမြူရှီမော်ရောစီရီတော်ရင်ပြင်မော်တော်ရင်ကားရင်မတော်ရင်ရနာစခန်ဝင်းရဲ့ဓမ္မသဘင်မန္တမှာဆင်းခြင်းပါတယ်ဘုဂုမြုရှိပါရမီမေတ္တာစေကံဖွင့်လင်းခြင်းအထိမ်းမှတ်6နှစ်ပြည့်အထိမ်းမှတ်ဓမ္မဒါနတရားအလှူအမတ္တဒါနအမြတ်နိဗ္ဗာန်အလှူဓမ္မသဘင်မှာမေတ္တာရည်လီဤချမ်းလိုက်တာလို့အမိပေးထားတဲ့တရားတစ်ပုဒ်နဲ့ဓမ္မဒါနတရားလှူပေးလှူမှာဖြစ်ပါတယ်တရားလှူရှင်နေနဲ့တရားလှူမပေးလှူခင်တရားလူခံပုဂ္ဂိုလ်များအနေနဲ့တရားလူမခံယူခင်တရားပိုင်ရှင်ဖြစ်တော်မူတဲ့တပည့်ညူမြတ်စွာဘုရားရှင်ကိုထိုဘုရားရှင်ရဲ့အရဟံဂုဏ်တော်ပွားများခြင်းဖြင့်ရှိဦးစွာရှိခိုးပူဇော်ကြရအောင်အလုံးမဲ့လဲဥချီထားပြီးတော့လိုက်ဆိုကြပါအရဟံဂုဏ်တော်ရဲ့အဓိပ္ပာယ်၃မျိုးတစ်မျိုးကိုတစ်ခေါက်စီတိုင်ပေးပါမယ်ဥစဉ်တစ်ခေါက်တိုင်ပြီးတိုင်း၃ခေါက်ညီညီညာညာပွားများကြပါမယ်
Arahan Kileda Kinsino Mudo Myaswabhaya Arahan Sikveya Yanaipin Magao Mugu Pyuro Mamudo Myaswabhaya Arahan Buso Tugu Kayudo Mutaido Myaswabhaya Daru Kolai Yes, of Yashi, Arahan Gono Bomia Buso Bibi Pite Dwe, Leo Chitara Lidi Chata Biro, Melon Lidi Pigmetabe Puenta Biro, Taine Idia Bogule, Bonsandamu Nyangi, Bonsandamu Pian Biro, Tadare Idia Bone, Chanaswa Diana Yunanya Babi. Tini home dia kaunseng abarele. Mida yili. Ijian laida. Ayayago lina kansada de du diao dodo. Paya ziri. Paya fumyore suenlebe. Paya yi dia yili ga. Ijian laida. Yanangarori denedone jauni. Yaubiano lebe. Jaumi gangi ga. Ijian laida. Tebe wabeni bomiare dore down a yaubiano le. တေးရေးဝါရေးကအေးချမ်းလိုက်တာလို့မပြောကြဘူးလားပြောကြတယ်မေတ္တာတတ်တွေလွှမ်းခြုံနေတဲ့နေရာဒေသလေးတစ်ခုရောက်သွားလို့စိတ်အေးချမ်းနေဆွင်လည်းပဲမေတ္တာကြီးကအေးချမ်းလိုက်တာမေတ္တာတရားကြီးမားတဲ့ဆရာတော်သံဃာတော်တဘာဘာကိုပဲဖြစ်ဖြစ်မေတ္တာတရားကြီးမားတဲ့မိဘတွေဆရာသမားတွေလူကြီးသူမတွေတကြီးရွယ်ဥပုဂ္ဂိုလ်ရင်းနာရောက်လို့ရှိရင်လည်းပဲစိတ်ကလေးအေးချမ်းတော်တဲ့အခါမှာမေတ္တာကြီးလေးအေးချ
ဘောဗျာများပြီးပြီးအဆုံးဆုံးနဲ့တေယဝါယီတွေလည်းထူးကောင်းနေဆိုရင်တော့ကြောင်းကြီးကံကြီးကြောင်းရောဖရာကြီးတရားကြီးကြောင်းရောတေယဝါယီတွေကြောင်းရောအေးချမ်းပြီးတော့ကြောင်းလိုက်တော့မှရှိကြတယ်တန်ဃာတော်ရှင်မြတ်များရဲ့မေတ္တာဓာတ်တွေနဲ့လည်းပို့ပြီးတော့အေးချမ်းနေတဲ့အတွက်မေတ္တာကြီးလေးအေးချမ်းလိုက်တာတေယဝါယီကတော့သူကြီးတဲ့တဲ့လည်းပဲအေးချမ်းတာပါပဲဒါပေမဲ့လည်းပဲဒီတေယဝါယီတွေရှိတဲ့နေရ
kubiro ijan doari. Tiyi wayi jam le ijan ne, mida dadi jam le ijan ne. Jam yi ganyi tiyi wayi jam no, tamme shi di jam no, iro ijan nawe. Di jam yi ganyi tiyi wayi doma shi de, yahan bogu, lupogu riye, nalungare ma, mida dadi shiwe ne, doda dadu, mana dadu, sare ma gaune dadi, piyana ni me suye no, tiyi wayi gaunye na lau gaun, ijan ma omala. Ma ijan no, dan lune e ni male di dai ma, ba e na uzi bogure, e ma shi de duri. Tetapi lom tu jeje ni jam seja, oja heja, lobari, dohari, lomu biro, agu tu diari, lomu biro, bulau ni resuin, ini belau jeje kanau sautada, ini belau jeje, tapi ni belau bersihi, di inha, ija bumi siro, ini mal luriga kiri da bumi lobar da sare miri lau ni resuin, tapi wabeh si de, tapi wabeh dauma, sejeng susu mesiro bani cakup biro, di in di cahha jadi mesiro. Mereka ada jimala baris sore, yang hendang hari itu, itu ni jam ni dah mah. Mereka ada di, ane dawai khamiu, mereka ada di, kencah dawai khamiu, mereka ada ni amat doa diari, mana diari, satu wujud lari khamiu suih, di jam ini gaya tu, ini wajah le, ini jalan dah lu biolu meyaroh.
Dagaro dia budun ayshi lulusin ti lime. Dambya sabjashin lete dunga godan bimyo ma. Tangarori nasu kue doare jamli jawure mala. Wini zamyahane dunna zamyahan. ตั้งแต่ยังเสียงตั้งแต่ยังเสียงยานอริยกังสังนับบางนี่สาลัยจ้าบอลีตัวนั้นจะยังไงยี่เอ็งเวนยี่เอ็งเทยี่เอ็งต้องมีตัวตั้งแต่สี่เจ้าบีเรขมาตั้งแต่ยี่คนเดียร์ชีลีเชนทากเอมีเดเอร่าวันนี้จะยังไงน้ำมาเวนลาบีโรตั้งแต่ยี่คนเดียร์ชีตัวตัวเรื่องจังตัวนั้นจะยังไงอุปยอร์อาบอตั้งแต่ยี่คนเดียร์ชีเชนมาทากเออุสระกรมติวลาอาบัดเนสระมติวลาลูปยอร์มามาดีบีโรมติลูวาพิฮะอาบัดเนสเวนที่ตอนอาจ้าบามีพี่บีโร วิโกกูซาบามีที่วิโกคนอดอมุบาตั้งมันเอร่าอาบากูซาบามีดีด้านอาจ้าบามีพี่อะไรขมาหูวินิซามยังฮังอ่ะโอ้มีบีโร่ทากเอร่าส่วนนั้นเลยเป็นสิ่งนั้นมาบาลูอาบามันเดมาอูจันสกับยันเปลี่ยนบีโอร่ะมามาพี่อาบามันเดมุส่วนเลยเป็นบีราบาเป็นสูบีโร่ชอบดูอะไรบ่ดีด้านอาจ้าพี่ชอบดูบ่นอกจากมาวินิซามยังฮังกังสังก็ดูเยอะเวรีเนี่ยดูเรื่องขจารอหูดูด้านสัญญาฮัง พยายามหดดันนี่ละมีอะไรตีละน่าเลยละวันนี้บ้ามาน้ำเลยยี่อินเดียบีดันได้ยี่กว่าสี่จอดได้ดันได้ยี่กว่าเที่ยงชั่งมาท้ายอุสระดูมาดิวอาบัดเนี่ยนวาระดำที่ดันมาเจ้าเนี่ยสูบีรตุรุเบริมาโกยเจรอบีบีโอร่าบ่ชีดมิวโกยอาดมิวบีโอร่าลีเอลูชีดมิวโกยอาดมิวบีโอร์เรขจารอตุนันสามีฮังกันเลยมีจีนัดดูบ่คุณอาเบตุเวอาบัมเดมุบีโอร์มีบีโร่ทากเอร่าส่วนนั้นสี่เรนามาบาร์เรดูอาบัมเดมุบีโอร์คู่จารอเลยอาบัดเนี่ยบีโอร์ยานเนี่ยส
ဒီလိုမမှန်မကန်မယူမသားပြောတာကိုအကြောင်းပြုပြီးတော့တုတ်တန်ဆောင်ယဟန်နဲ့ယဟန်ရဲ့တပည့်တွေကလည်းမကြည်နဲ့တခါဝိနည်းဆောင်ယဟန်ရဲ့တပည့်တွေကလည်းဘယ်သူဆရာပြောတဲ့စကားကိုပဲဟုတ်တယ်ပြန်ပြောတဲ့အခါကျတော့သူဖြစ်ခဲ့တဲ့ဖြစ်ပေနဲ့သူကအပြည့်စုံမပြောဘူးလေမေ့ပြီးတော့တရင်ထားခဲ့တာဆိုတော့စီရနာမှာပါလို့အပြည့်မရှိပါဘူးအဘမတဲ့မဟုတ်ဆိုတဲ့အဘမတဲ့မဟုတ်လို့သူပြန်ပြ
era siapa jore sekarang gue, ammalu gue Yusa biro dewi kali gue, wajar apa, sejajar apa, eri marin nafas jadah nari teja biro, wini samihan itu dan samihan, nusu nusu kue tuhari, beda dari kemu yang beda ngarori, nangare ma doa dari, mana dari, wini samihan galeng ngaruga ma wini nalera, turu katuk dan nanti lah wini bama nama dua ma wini do. Hutan saya hangal itu ruh ini dah sampai ni biarai muda warajar ruh biarai. Kuna be abah mesti mubiar biarai. Kuna abah dene biarai ni. Sekarang mama makan sihir mukuyar demi biarai. Lengan nyata de. Saat dia pun molit pun ada manari doa hari ni pulang kumya. Macam mana ijan yang me piayi diayi jami gani ha? Me ijanu. Erat kerana mari lebe usu kue ini sampai hangi nyure. Sekarang mana tu dan saya hanya nyuruh sekarang mana usuk kue doa. Nada luar ini usuk kue ramah doa. Nadi ban nabi cakap le usuk nasi kue doa ni. Nasi biamabi nasi tiangku usuk nasi kue doa ni. Dah cek bayar lu, mang ye bi tiba yang nang ye dung ye dale nang kue jeng kue mana. Ho luri jor le teure ngaru mujur ne ngaru ba utat dalijor. Turu jore si ne ngaru mujur ne dua si dan line jawabin ne si biro. Eri mangga yeru ngi dah jenau osu nusu kue oma. Ya sabja si ngaro. Padu kasa lagi je jele surat di bare. Wini sam ya ham. Kuwe abah mende mubiola. Kuwe abah dene biola ine. Si demi kuya demi biaya gani. Sare jodan nabe. Tu mabji si re. Tu biola mian sekar hobi te. Malu yusare. Turu beri boma. Tiga bi si re surat di re. Tapi melihat sahaja sehingga orang betul kuma abis demri rovene, cikhan bo nyinyo bo silo mo tiari be, mew mew hore itu nanti hari mew mew utuh jauh ni mew mew ne boli. Tapi melihat kuma, sisa nyinyo lo miaro re itu jauh ne demri rovene tuat dua orang bo, tak desa itu mau jauh di jauh tinggal jauh bumbu, meda yeli ijan lagi dasar, meda ye senjeng be, doa hari manari, je iluan ni resweno, ma ijanu. Jom naik tema sih deh, tangan orang ini cincin ambang dia hari, new dia hari ne, pulang ni deh kajar o, jom ini kan itu iwa itu memuabi ni ro, bodoh bodoh aje, tapi me ijanu, jom kan ini kan ijan lagi dah, me dah ini kan ijan lagi dah, tu iwa ini kan ijan lagi dah, payah ini dia ini kan ijan lagi dah lu, belum ada biolu macam jaro, pulang dolai jaramnya,
ဟိုမြတ်မပြီ20ထိအောင်နှစ်ချမ်းကွဲပြီးတော့ပူလောင်သွားတာတန်ကြော်တွေတနေ့တော့နေအကြောင်းနဲ့တက်ကနေလောင်သွားလိုက်တယ်မိတော့ကြီးဟာဟိုမြတ်မပြီ20ထိအောင်ကိုတောက်လောင်သွားတော့တာပေါ့မေတ္တာရှိလေအေးချမ်းလိုက်တာမေတ္တာတရားရဲ့ဆင်ញင်မဲ့အမုန်းတရားရဲ့အညိုတရားရဲ့အရေးကြော်လေပူလောင်လိုက်တာပေါ့ တေယိဝါယိနဲ့တေယိဝါယိရဲ့ဘရဝုံတွင်မှနေရတဲ့သူတွေကပူလောင်နေရင်အဲ့ဒီတေယိဝါယိကလည်းအေးချမ်းမှုကိုမပေးစွမ်းနိုင်တော့ဘူး။ဒါမြတ်စွာဘုရားရှင်လက်ထက်ကဖြစ်ပြကသာရကပဲနော်။တောယိတောင်ယိတေယိဝါယိအေးချမ်းယုံပြင်ဒီတောယိတောင်ယိတေယိဝါယိမှနေတဲ့သူတွေကမေတ္တာဓာတ်တွေအားကောင်းတယ်။မေတ္တာအရေးတွေပါလွှမ်းခြုံထားနိုင်နေဆိုရင်တော့တောယိတောင်ယိတေယိဝါယိဟာပူပြီးပူပြီးအစာပေါင်းများစွာအေးချမ်းသ
ma phaya long do tu wana dama ye mitta dhatti chang da mi ken na ba phi de dukula bari ka lu le ba ma bo ni tu ru ye mitta dhatti chang mulo do de ma shi de ta ye tari san ni ha da chin ni ti cha a sa shi de ta ye tari san ni ha tamin de ye a sa shi de ta kaung ni ne tu yin daw ma tai khai ta phat da myu sa daw wa myu da myu long wa ma lou do ta ye tari san ni ya daw ma ta kaung ni paw ma chit khin nya ta ye tari san ni ga ta kaung tui le be တမင်ဖြတ်မယ်ခုံမယ်အုပ်မယ်ဆိုတာမျိုးလုံးဝမရှိဘူးတမင်ဒီတရေဒီကလည်းပဲဟိုမှာချင်းသီးတွေတေချာတွေလာတာတူးလူဆိုပြီးတော့ကြောက်အားလန့်အားနဲ့ထွက်ပြေးတယ်ဆိုတာလုံးဝမရှိဘူးသုဝနာသမားရဲ့မေတ္တာဓာတ်တွေနဲ့လွှမ်းခြုံနေတော့မေတ္တာရိပ်လီအီးချမ်းလိုက်တာသာယေတ္တိဆန်ကြမ်းတမ်းလာပါတယ်ဆိုတဲ့သာယေတ္တိဆန်ကြီးရဲ့နှလုံးသားတောင်မှာအီးချမ်းသွားတယ်အလုံးကြဘူးကြမှာပေါ့လေပီလီယခိုင်မင်းကြီးကသုဝနာသမားကိုမြားနေပြစ်တာမြားနေပြစ်တော့သောနာသာမကမီးတယ်အနန္တပိလိယခိုင်မင်းကြီးရောက်လာတဲ့ခါကျတော့သူ့ကိုဘာဖြစ်လို့မြားနေပြစ်တာလဲတောထဲကသမင်းတကောင်ကိုသူကမြားနေပြစ်မလို့ချိန်နေတာသူ့ရဲ့မြားတဲ့တဲ့ကိုရောက်လာတဲ့သမင်းကိုပြစ်မဲ့လုံနေတော့မှအဲ့ဒီသမင်းကတင့်ကိုမြင်လိုက်လို့ကြောက်ပြီးတော့ထွက်ပြေးတယ်ထွက်ပြေးတဲ့တော့ကျတော့သူပြင်းရမဲ့သမင်းမပြစ်လိုက်ရဘူးဒါကြောင့်တင့်ကိုစိတ်ဆိုးလို့တင့်ကိုဒေါသထွက်လို့တင့်ကိုမြားနေပြစ်တာအဲ့ဒီလိုပြောတော့သူ့နာသာမကသူဝနသမားကပြုံးနေ။သင်ပြောတဲ့စကားဟာလုံးဝအထိပယ်မရှိဘူး။လုံးဝမှားယွင်းနေတယ်။သင်ရဲ့မြန်းစကွင်းတွေမှာရောက်နေတဲ့သမင်ကကျွန်ုပ်ကိုမြင်လို့ကြောက်ပြီးတော့ထွက်ပြေးတယ်ဆိုတာလုံးဝမဖြစ်နိုင်ဘူး။ဒီတော့ထဲမှာရှိတဲ့သမင်นี่ကျွန်ုပ်ကိုမြင်လို့ကြောက်တယ်လန့်တယ်ထွက်ပြေးတယ်ဆိုတာလုံးဝမရှိဘူး။သမင်นี่အားလုံးကကျွန်ုပ်ကိုချစ်ခင်ကြတယ်။သမင်မပြောနဲ့ချင်းသေးတဲ့ကြအဆရှိတဲ့တာယေတရိစံနေရာတောင်းမှကျွန်ုပ်ကိုချစ်ခင်ကြတယ်။လူကိုအင်မတန်ကြောက်တတ်ပါတယ်ဆိုတော့ကိညာရီတောင်းမှဒါနမရဏတောင်းမှနေကြတဲ့ကိညာရီလူနဲ့ဝေဝေလူမြင်အဝေးကြီးကနေရှောင်ကွင်းနေကြတဲ့လူကိုအရန်ကြောက်တတ်ပါတယ်ဆိုတော့ကိညာရီတောင်းမှကျွန်ုပ်ရှိရာကိုတကူးတကတမင်တကာလာပြီးတော့ကိုကျွန်ုပ်နဲ့အတူချစ်ချစ်ခင်ခင်ပျော်ပျော်ရွှင်ရွှင်နေကြပါလေလူကြောက်တတ်တဲ့ကိညာတောင်းမှကျွန်ုပ်ကိုမကြောက်တာတမင်တရေလေးတွေကတော့ကျွန်ုပ်ကိုလုံးဝမကြောက်ပါဘူးမေတ္တာရည်လီအေးချမ်းလိုက်တာဆိုတာမထင်ရှားဘူးလားထင်ရှားတယ်ဖះလာဝဒန္တရာမင်းကြီးတော်ထွက်တော်လေဒီတိုင်းပဲပေါ့ဖះလာဝဒန္တရာမင်းကြီးတို့ရဲ့မေတ္တာတည်းပြန့်နှံ့နေတဲ့တော်တဲ့တောင်ထဲမှာတာယေတ္တိဆန်ဒီတားကောင်ဒီအကုန်လုံးတကောင်နဲ့တကောင်ချစ်ခင်ကြတာပဲခုနသုဝနာသမားရဲ့တော်ထဲမှာရှိတယ်တားကောင်ဒီလူပဲပေါ့အဲ့တော့တာယေတ္တိဆန်ဒီရဲ့တောင်မှာတားကောင်ဒီပေါ့မုန်းစိတ်မဖြစ်ဘူးတက်ချင်ဖြတ်ချင်တဲ့စိတ်မဖြစ်ဘူးညှဉ်းပန်းနှိမ့်ဆက်ချင်တဲ့စိတ်မဖြစ်ဘူးမေတ္တာစိတ်ပဲဖြစ်ကြတယ်ဆိုတော့တခြားတခြားသောလူပုဂ္ဂိုလ်ဒီနတ်ပုဂ္ဂိုလ်ဒီဆိုရင်တော့ပြောဝေရမရှိတော့ဘူးဒီမေတ္တာတဲ့ကြောင့်ပဲတယောက်နဲ့တယောက်ချစ်ခင်ကြတယ်တယောက်ကျူတယောက်လူလာကြတယ်ဒါဝိသန္ဒဆက်တော့မှဆိုရင်တော့သုံးယူဇနာပတ်ဝန်းကျင်ဒီယူဇနာ8မိုင်နဲ့တွဲနဲ့83 24 24မိုင်ပေါ့ဝိသန္ဒမင်းကြီးရဲ့မေတ္တာတဲ့ကြောင့်24မိုင်ပတ်လည်မှာရှိတယ်တာယေတ္တိဆန်ကြီးကဘယ်သားကောင်ကိုမှမဖမ်းကြဘူးမြင်လည်းဒီတိုင်းပဲကြည်နေတာပဲเนาะသူဝနာသမားတို့ကတော့မေတ္တာဓာတ်ကိုအထူးပွားများတဲ့ပုဂ္ဂိုလ်ဆိုတော့သူရဲ့မေတ္တာစေဝံမေတ္တာဣရိယကပူပြီးတော့ကျေပြန့်တာပေါ့လीအဲ့တော့မေတ္တာကြီးလေအေးချမ်းလိုက်တာဆိုတာမထင်ရှားဘူးလားအေးချမ်းတယ်ဆိုတာကစိတ်ချမ်းသာလိုက်တာတသက်နဲ့မကဘူးတယောက်နဲ့တယောက်အနောက်ရှက်မပြီးကြဘူးတယောက်နဲ့တယောက်မုန်းလျာအညိုးလျာတွေမရှိကြဘူးတယောက်စိတ်ဆင်းရအောင်တယောက်မလုပ်ကြဘူး
dia suju siang dia malu jaro. Eri itu yang gue ijana. Apa yang lain milai dia kena ijana tu dah gue suruh ramu puno. Dia bahaya dah nama mesir dole ijane. Tu mana damaru jika bisu dah keliwa bijiwa jitu sore bongli. Di zaru baru temi. Keliwa grega fahura. Gue di mesir temi ni nabeli. Kemel healang tu mana damar jika de dah migen. Pagi, jam ini aku guru, biasa lalu juga. Jika ada solusinya, tu melayu di kalau cahaya ambil orang, wajib orang nak hubungi dia. Cik elegan, wajib juga. Tu melayu jawab, cik biro. Jika jadi biasa kau naik dah. Tu mana tu melayu muda dah jangan dorai down nama sihir, dari sini, alam. Tegak ni tegak, cikin, niu jadi biro. Tu mana tu melayu abah malay, yang gua cikin jadi biro. Kuna biasa dure, tadu baru niu gua tu water biro gua poli. Mitas gitu tu, borah biru aku, alam macam cikinnya ari. Tu mana dah makalah, orang macam ni, dasi buku tu, alam macam cikinnya. Abi alam cikin, medari itu, wen biru, emedan biasa agam ni. Medari ni, ini jangan lagi dah soram biru, mianam sih ni buluran, no. Medari ni, ini jangan lagi dah soro. Tu mana damaga bed mengu malay, jadi dana dabo khat tak khat dambalulu. Di luar tu dah guru ramahu. Tu di bisi, madu di bisi. Tu mana damma, pelan tu mana damaga meda teri, mera bulu niri. Meda zani guanzari. Lu ini biasa nama meda pura mabe. Meda yesus raga meda pura, pura re meda teri jeibo. Eri meda teri jeijang guwe ijanja. Meda pura re sulle meda teri jeka musa nama siula. Siapa no? Jangan lah baris sura yuta di madam ma, cekah musora sihir, pianlu musora sihir. Aku di sini mama radio, pun matau. Radio lama sih. Tiga ramya madan, nibi ramya madan gani, ada ni lu mana ula. Caca tu FM line ni alewe, ada ni lu ni jara abe. Ada line ni di sini mama sih ni abe, yuta di abe, yuta line abe. Tapi mem radio mesiro, pun lu meyau. Siapa melukat kami siapa follow meyau, tak kah siapa melukat keluar mafuyan le, ada nathang lu meyau, ada nathang biar nolewe, di line nathang ni, di line di jauh mana nathang ya lu ya maupun, ho line nathang ni, ho line gua di jauh mana ya maupun, tu dah saya line di jauh mana ya, ada line le di luwe, jauh ada line le di luwe po, di sini mama jauh dah, ada dah di, lese line dah lalu lalu korai jauh dah ada dah di, si ni rabe. Tetapi yang awal ini agak ni, seluruh ni dia, jauh lain dan lain ni sihir. Tapi melu di sini memang di jauh dan gua panas sama sihir kajaro. Kudi kucing mah jauh mendanya se, jauh mendanya kan seluruh ni dari cilu ya ella. Macam mana? Kudi mah tiap orang gua seluruh ni, seluruh ni projek dah maro cing cilu ya mah bo, LED bodi maro cilu ya jenya mah bo. Tiap dah itu nama cilu ya mah. Memang dah seluruh ni dari cilu ya ella. Mesti awal, tapi memang dengan seluruh lain dia, jauh lain dan lain ni, di sini memang masih banyak ulasan. Si ni dia nak kuna dengan jauh dan selit ku, ulas asalit ku, dua phone, kalau ni le phone lain mesolusian, cilu ya mabe. Tapi yang selang ni phone ni lain ni ekonglo, cilu ya mabe. Tapi bawang je mabe, jauh lain dan lain ni, si ku si ni lupa. Wira ni seluruh lain dia, jauh lain dan lain ni, di ni amalnya pihon ni desra, macam awal lah. Tengah hari no, ini yang yang TV yang pun jipo. Sudah di Malaysia, yang lu musorasi deh, jeka musorasi deh, juta yang musorasi deh. Dah lepas tu line ni juga no, juta line pun esok lepas, tadi nathang jenis esok no bapa pun maru. Amar TV pun, amar TV tu ni tadi nathang jenis amar TV pun bo. Korang ada ke salah no, kusolusian le, minyak sandal solah basolah bono. Tama mau musuh malik yang ajar ni cikin esanya rupa apa maru? Macam jadi dia no? Five plus ku pun ya mali. Atau fakir five zaman ni cikin biar biar MRT pun zaman ni cikin ya bawa mana? Niau. Tren lu ni naji cikin biar biar zaman ni lain tua cikin zaman ni lain tua pun ya? Niau tu cenderung tu tiga buruh luar apa? Kalau bapak sih dia daddy atau jaya kamu sih dia daddy ku perlu lakukan dale. Pecah gua perlu lekan jadi si dalam bawa mudi biro, jodoh yang muka ro si mabe. Meja jeli ijan lain dah. Ajaran sahaja jodoh di dalam awi gua pianan lain ne, panjulule yar esuin,
ยุคใดที่ได้ปูบุรุษตีมวยนุ่งยันเนี่ยสิไลนี่ปูบุรุษยันนานาบ่สิเนี่ยดูด้วยนี่เนี่ยไม่ได้จะไลนี่หาเลยเว้ยยันนานาเว้ยสิ่งใดที่พระกวนี่เรียกว่าพระกูพระกูอินเดียอินเดียเลยสิเช่นอินเดียอยู่ยาระมันเลียอะไรเรียกว่าอะไรคุณเนาะมันเลียอินเดียเลยสิอินเดียไปสิมันเลียอินเช่นด้วยเช่นยาวนานาเว้ยพระกูอินเดียเรียกว่ามันเลียอินเดียเรียกว่ามันเลียอินอุปตีเรียกว่าเช่นบูชาเรียกว่าเชียร์ละไม่ใช่เนาะ ยุคบ้านเสียงอากาศวิ่งรอวิ่งเว้นอ๋อปกติเนี่ยมันเรียกชาซีเว้ยทำไมสิ่งนี้ดูเลยเด็กขาจะรอชักเนี่ยสูสิบชิดเฉียนดูดูเนี่ยเว้ยอายุบุลุไม่เอาละยาราเว้ยอเมริกาอยากพูดเรื่องอะไรคุณเนาะอเมริกาก็ตอนนี้อายุบุลุสามสิบเฉียนไม่อยากดูละอยากดูอะไรเว้ยปกติเนี่ยมันเรียกเนี่ยอเมริกาเนี่ยส่วนอเมริกาก็ปกติเราไม่เว้ยละเว้ยอะไรเว้ยทำไมสิ่งไรนี่เราไม่อยากไหนละอยากไหนเนี่ยสิ่งไรนี่จะได้ดีเช็คข้อมูลสุรากาเลยชี้นี่
ဒီကနေ့ကျွန်တော်တို့ရဲ့ဒီအရှိတီကိုအကုန်လုံးကိုယ်ကုန်တာပဲကိုယ်အပြီးတော့ကြွေးကြကုန်တာပေါ့ဒါရုပ်တရည်ရဲ့ခံမှု နန္ဒရည်ရဲ့ခံမှုနန္ဒမတမမေတ္တာတန်နဲ့ပဲထဲဆိုင်တာပြောမယ်ဆိုရင်လက်တီဥဥတဲ့ခါကျတော့ပင်လေတဲ့ကလက်ကပင်လေတဲ့မှာပဲဥတာမဟုတ်ဘူးကန်းဆက်ကိုတက်သဲတောင်မြေပေါ်မှာသဲလီရှက်ပြီးတော့သဲထဲမှာဥတွေဥထားခဲ့တယ်ပြီးတော့သဲလီနဲ့ပြန်ဖုံးထားခဲ့တယ်ပြီးရင်ပင်လေတဲ့ပြန်ဆင်းသွားတာပဲပြန်ဆင်းသွားပြီးတော့မိုင်မောင်းရာထောင်ချီပင်လေတဲ့ထီအဝေးထီကူးခတ်သွားပြီမယ်လို့သူ
ကျွန်တော်တို့ကလည်းမေတ္တာဓာတ်တွေအများကြီးပါစေလို့မေတ္တာဓာတ်တွေအများအပြားပို့လွှတ်နေတယ်။မိုင်မောင်းရထောင်ကနေမေတ္တာဓာတ်တွေပို့လွှတ်နေတာလိမ္မာကြီးပို့တဲ့မေတ္တာဓာတ်တွေကတဲတောင်မြန်မာရှိတဲ့လက်ဦးကြီးစီလက်ဦးကြီးစီရောက်တဲ့အတွက်ကြောင့်အဲ့ဒီမေတ္တာဓာတ်ရဲ့အရှင်ဟောကြောင့်မယ်အချိန်တန်တဲ့ခါကျတော့လက်ဦးကြီးတွေကနေအကောင်ပေါက်လာတယ်။တကယ်လို့မှဒီလက်ဦးကြီးတွေအကောင်မပေါက်
sih doari. Meda jaha, awiti jauh nai ne. Meda jaha, tayamu si le sunam cinc shaulan. Lady lady time me, dahau ni lady time me po. Dahau mai di le dore ma uuromesun. Teka di vali di jahcung di jahre uu thake lagi. Jemari lumi wani ramu mukhu. Tu bahdu dore mari lumi bahdu alani ram. Time ku uurare uuri di ku, sega yau biro. Chanyan tata ne gampang jabazi lu. Meda daliri putlo ni. Ku bahda ku dore, simbidilu ii chanyan li niri bi me. Padi bahda ni ram mukhu. Tu urare uliri chanyan tata gampang lu. Meda dal miram putlo ni re. Tau ma ye meda dal jau. Tau uliri ale gampang la jari. Tau mi ki ye meda dal gale be maswamu la. Swane no. Tau mi ki ye meda dal gale be. Meda dagunne titu ide duri gu chana ziri. Meda daya ye kamu amane ge shibari. Daya sulaibo meda bulim, sejilim, chikhen begindi. Tung gao su. Mita yili ija lai da sura. Pramasung bhyoja naro pumita po. Chine miya miyana lukhu luwada gale pumita bave. Mita gara pumita ye, pimita ye liut nam yushira po. Jama chana vasi ilu, mita pura jaro pumita. Ma jama ma chana dire dugu jama chana au. Jama chana vida dugu jama dire jama. Chana dire chana au. Tike ledui kunyi sanshav da jaro pimita. Rakuna lima itu ya uliri gampang ang. Tahun begini uliri gampang lah ang. Meda puni raja ro, pumeda apa? Eri pumeda meda dali jang lewe. Meda jane tidur le ayah wuturi, chana mada jauh la. U ni le sini lu ayah wuturi belain dah ba. Tapi si ni ne sendan lanai jari. Lelak kuen siapa jari? U kuen ma, siapa tu kari ne? Jaja diri ni ni agan ibiro.
Migin lima ye, limigin ye, taumigin ye, meda daddy down, Ugonema, Jinni Yu Niriagani, Yanoga de Tabiro, Lululala, Shendanguin Yajari. Meda bullion, Sigi Lin. The Fada Ganyu Yara Mayara, Kitakana Talayo, Ganyu de Kayara Veno, Lolose, Dijabagoro, Kugura and Ganyu Yamavi. Meda bullion, Sigi Lin, Liena Gayangalu Bolai Daboli, Meda bullion, Sigi Lin, Sigi Lin, Sigi Jane. Say Bioshuene, say Wamyaude, say Ayare, say Gina de, say Gijere, say Mimia de, Sadiachin, say Mashire, Mimia de, Kamia de, Shiduri Alo, Piso Lanaini. Tadawa Alo, Jama Chana Javazi, Meta Bull. Wukare to Jama the Lama Jama, the La Chana, the Lama Chana, the Laro, Majota, Budu, yes, say Samagaro. Jama de, Chana de, Daddy, Chonani Ravi. Pura Guajili, Jama Chana Vazi, Sumaro, Jama Chana Vazi Sure, do we leave Shinere Kaidama, Kuya Sesema, Jama de Chana de Dagli, Shimaneula, Shinin, no, the Fada to get Jama and Machanara, to get Jama and Majama, Chana and Machanara, cannot allow. Sigma Shidore Dagli, what Jama Chana Vazi, Suro, Abugan Boguri Boma, Bugan Tadawari Boma, Jama Nire Boni, Chana Nire Boni. Jama nire nitali, chana nire nitali, miene bida shinire. Guye say sema, jama de chana daddy, luncho nire, kukurangle, guyo say by jama chana lare. Jama chana lare, guye say di jilan lare, ijan lare. Nadi wali di diga, li harigera dubada the one, dubada do 20 rave. Kumamaleve, when he 20 rave, dubada do she nire, when he 20 legu, when they turtle day, she dare die. She dined the young than the Dama, say Gilan, Ejan did a swing. To the Fatago, Jama, Chana Zijin, Ganyu Yazijin, Sembi Zijin, Meda Daddy Chung Loni de Seha, Buburo Gilan Ejanabo. Tama Yoja Gilan Ejan Pumuram Hodo, Gijin, Mimia Murine, Shendu Ebido Gilan Ejan Pinidi, Simeone Gilan Ejan Jimu, Pinidi. Imiade, she Yvalali de Yili Tabiro. ဒီရည်လေးနဲ့သူများပြတ်တော်မယ်တင်ညာနေမြမဆန်းဆန်းလေးပေါ့လေလက်ခုပ်လေးနဲ့ပဲရည်လေးခိုက်ပြီးတော့သူများရည်ပြတ်တော်မယ်ဆိုတော့ရည်ပြဖို့တော့ရည်ဖလားတွေကရည်လေးလက်ခုနဲ့ခတ်လိုက်တယ်ဆိုရင်သူတို့ဖက်သားကအရင်အေးမှလားကိုယ်လက်ခုပ်ကလေးအရင်အေးမှလားကိုယ်လက်ခုပ်ကလေးကိုယ်လက်ကလေးအရင်အေးမှလားသူများကိုအေးများတဲ့ရည်လေးပဲဖြန်းတော့မယ်ဆိုပြီးတော့အေးများတဲ့ရည်လေးကင်တွယ်လိုက်တော့ကင်တွယ
ကိုနေစိနေကလည်းဆက်ဆက်နေတာလေသူများကိုပန်းလီပြီးမယ်စပယ်ပန်းလီဒီခုလိုရှင်းနိုင်ပါဝဉ္ဉင်ချင်းဆိုတော့ဉာဏ်ဒီကလေးကခူးထားတဲ့စပယ်ပန်းလီတွေဆိုရင်ကုကြီးမှာစပွင့်ညာအားကြစပယ်ပန်းရဲ့နယ်လေးတွေအမွှေးဆုံးချိန်ပေါ့မနေ့လေးနဲ့ချိန်ကြမှာမွှေးတဲ့စပယ်ပန်းဆိုတာကတိတ်မမွှေးဘူးဘယ်လောက်ပဲမွှေးတယ်ပြောပြောခုလိုကိုခုနိုင်ခွေးရှင်းနိုင်ကိုနိုင်ဆယ်နိုင်ပန်းဝဉ
ဒီခုထဲမှာခူးထားတဲ့ဖလားလေးတစ်ခုထဲမှာခူးထားတဲ့စပယ်ပန်းလေးတစ်ခုလက်ခုပ်လေးနဲ့အကင်ပြီးတော့သူများကိုပြီးမယ်ရောဒီစပယ်ပန်းလေးနန်းကြီးစမောင်မှုလိုက်တာဓမ္မမို့ဒီစပယ်ပန်းလေးယူတော့ပြီးတော့ဖះကျင်းမှာဖះကိုပန်းလှူပါအေကန်လေးထဲမှာထားပါသူတို့ဘာကိုစပယ်ပန်းလေးပြီးဖို့ဆိုပြီးတော့အဲ့ဒီစပယ်ပန်းလေးကိုလက်ခုပ်လေးနဲ့ယူလိုက်မယ်ဆိုရင်တစ်ဖက်သားကအရင်မွှေးမှာလားကိုက
sen sekelung uwe biorano. Chini chinga bang mudi biro sekelung mi mi ne. Meda buta lu jamari. Tepata jama chana ba zilu biora. Tekiro tepata ye kusina ba ija ma zilu biorane to wojen dudu we. Ero tepata jama chana ba zilu meda buni ne chima. Kuye sekeli aro chile ija ma ni ula. Chile ija ni re. Taja meda buji ye ju. Turu ba yala me yala suragu. ไต่ลงลงเกเกอีตวินีเสียมะลุพะยาลังตุรกองญีรีโตถั่วจาราเวโตเรมาคุณะตุวนะตามารุวารุโยบ่เนาะพะยาลังตุรกองญีรีโตรีวารีถั่วจาโตเรตั้วภิรเมตตาสังวนสาเปมวิหารติยะเปมสุติยะ 4 บ่อเดเมตตากรุณามุริตาอุเบกขาสุเมลุยิงก็เมตตาบ่เมตตาสังวนสาเดเมตตารีปูจาเดลุยิงก็เมตตาปูราบะเวโตเรทีนันซีเซนนี่ซ้นภิรโตถั่วเมตตาปู
Tadi itu juga sih ini sembilan dolar yang mati outing ini video meda hari itu. Meda apa ni alu? Sila majilah majijam. Sekian dah mulai bahama meyau. Biasa kau naik dasar. You biang dia live berarti nanti sih biang kanzah mabo. Tadi itu juga sih biang kanzah mabo. Pialan tu orang ini dolar yang mati outing ini video buta ni meda jam terawari alu. Tergawe jamah chanda dada dala, sisi di mana terawari itu udah yang macam. Kau lom jamah chanda dada dala sueno, jamah chanda mahapo. Pialang tu susu dore, pialang tu bawa dore tu abiru meja bulalu sisi di mana terawari itu yang macam gue. Pasien itu kau mampir bene, kau lom chanda dore luro, piataram siwa. Tapi melu kaya ganshen, pialang bu gori haro si ijan lolo, chanda lolo. Siapa yang sisi ni melai naik, muda teri tu juga sisi ni melai naik. Toi dong liga le ijan lai da, tiye wai liga le ijan lai da, meda ji liga le ijan lai da, ijan lai da ramu bauli tiye wai liga ijan lai da sini meda ji liga tu ijan lai da, meda ji liga ijan lai da sura, ibu miasa ngaro, turu wai meda ji gu kulungare kamiu, imiare meda dene tiduare kamiu ma meda ji liga ijan lai da, peni aye meda ji liga ijan lai da, batu aye meda ji liga ro. Ijan leh dana, tu ruh ayam meda jeli, ijan aku we biasa. Mangaro kukuran ayam meda ijan, kukuran ijan muka tika. Permasalahan sini jisong po. Kukuran meda jadi bodoh ni dia kaya mana? Kupu dalai dia meda jadi sejauh kukuran ijan mula. Ijan eh no. Ayam fayalan tu ruh kami di dore mana meda jeli ijan leh dana. Meda jadi we mianam bodoh ni jari. Pialan tuan ada mac, jangan ngali mac, tuh cene tuh dimana kui khasan mesi mei biro, meda boleh lelul lelul dah me, erabi yang jika senyen lelbe, tore masih le, terawari alung jam macam naja bazi, terawa alung suro, tiga macam jiwa ne pura poli, mangarap pialan tuan ada mac, rata meluli le jam macam naja bazi, tieli le jam macam naja bazi, cendiri le jam macam naja bazi, cari le jam macam naja bazi, sisi di mac, tore mac, tuh di di mac. Tu ayam mah, tenar deh mah, tada wari, tiaw cint, tiaw cint, biasa terkujen, terkujen, tiga meter bola, kini hari le meter bola, kini hari le jam macam naja bahasi, kini hari kalau fialan tu orang dah maje meter jadi jah biro, lucu dah baris we kini ada mah tu orang dah macam lewah macam we ne, kena kena si mana dah makan ni sen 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 naja biro, fialan tu orang dah mana, biro sih sih ni jari, meter je. Siapa dalam yang dalam sura garu ledu isanda jijen no, ubi lo tiaw de ni ne puji po. Padu bawa elu mi nyoman ne budare medate, padu bawa elu tija nyomi budare medate ga, ubi lo sonda di temyete. Padu bawa sura ni amale mawshu mawni dulu nama tija guda suru ramu guno. Sebaro medate jobi solusi, terserah kana dulu le sejodane, kana tu jara urubu kehi me medan sadi aje, urubu kah. Nagamiu mewiri lejam macam naja bazi sahdi aja. Kalau mewiri gujam mewiri alam jam macam naja bazi sini. Jadi jah Yesu biro boleh mendapat sahabi po. Kalau fialan tu wanada magale, dia Yesu biro le boleh bahwe. Kalau mendadak sanda di cemjamu simisi dekai mendadak yang maha sura ledu sanda cene sini. Tiada masih nyomane budare mendadak te. Tiada Yesu biro budare mendadak abu biro sanda di cemjade. Tiada ini yang biru budare meja jam malaiwe, memilih buru lugu budare meja jatte, memilih buru lugu budare meja jaga, pobiro sonda di temyete, memilih buru lugu budare niam malaiwe, memilih ni re lugu budare meja jatte, yang ni re lugu budare meja jaga pobiro sonda di temyete, yang ni re lugu pobiano lewe, ni khama buru meja jatte, niya khama buru meja jaga pobiro sonda di temyete. Nyakama meda bukhano lewe, meda bukhane itu lalu sesa ni rechi ma pura meda te, ni ni dada ni rechi ma pura meda daga, pobiro sonda di temyete. Ni ni dada ni rechi ma meda bukhano lewe, sebi biadlu teriyan yadlu, cungdlu meda pura te, ceng dija dhamma ceng sebiro pura meda ga, pobiro sonda di temyete. Suaranya senai ma meda bu mesen senai mo. Yang saya naya ni saya naik semeni ti semeni di di meja buwa me tu meja bu biwa me supaya dapat agak naik apa sih nilu macam apa sih nilu bersuja bahasa. Adik kami mah
ချင်းတိကြလေးချင်းချင်းပြီးတော့ဂျန်တဲ့ချင်းလေးပဲတရိယာရတယ်လို့ပို့တာပေါ့လေအဲ့ဒါပို့တဲ့ပြင်ကိုအထူးပို့တာတဲ့အနေနဲ့အချင်းတိကြချင်းချင်းပြီးတော့ပို့တယ်ဆိုရင်တော့အဲ့ဒီမေတ္တာကပို့ပြီးတော့တစ်ဖက်သားပေါ်မှာအကျိုးတရားမှုရှိတယ်ဒါကရေပုံရအနေနဲ့ပြောတာပါအဲ့လိုတိကြကြီးချင်းချင်းပြီးပို့မှာပဲမေတ္တာတွေကအစွန်သတိထက်မဲ့တယ်လို့တော့လည်းမဆိုလို့ဘူးတိကြကြီးမချင်းချင်းပြီးမဲ့လည်းအမြဲတမ်းသွားရင်လိုင်းရင်လုံရင်ခိုင်းရင်ဆိုင်းရင်တောင်းရင်နေရင်ထိုင်ရင်ပြောရင်ဆိုရင်နဲ့အမြဲတမ်းမေတ္တာတက်တည်ပို့လို့နေတယ်အရာဝင်အရာဓမ္မလေးပဲနှုတ်နဲ့စက္ကမိုင်းလောက်လေးမေတ္တာပို့တာမျိုးမဟုတ်ဖ ೇನೆ 5 မိနစ်10မိနစ်စသည်စိတ်သက်သက်ကလေးနဲ့အာယုံဆုဆိုင်ပြီးတော့မေတ္တာတက်တည်ပို့တာနေမယ်အရေးကြီးရင်ကြီးတယ်လို့တစ်ဖက်သားနဲ့ချင်းချက်ထားရရဲ့လို့မဟုတ်ပေမဲ့လို့လည်းပဲတစ်ဖက်သားကိုအာယုံပုံဖော်ပြီးတော့တေချာဆုဆိုင်ပြီးတော့မေတ္တာတက်ပို့မယ်ဆိုရင်တစ်ဖက်သားကသူ့ကိုကိုမေတ္တာပို့နေမှတည်တည်ဖြစ်စေမတည်တည်ဖြစ်စေမေတ္တာတက်တည်သက်ရောက်ပြီးတော့အကျိုးအနေတရားတော့ရှိတာပါပဲဒါပေမဲ့လို့ချက်ချင်းလက်ငင်သိတာစီတာမျိုးသိသိတတထူးထူးခြားခြားကြီးအကျိုးသက်ရောက်တာမျိုးကိုမြင်တွေ့ခြင်းနဲ့ဆိုရင်တော့အဲ့ဒီလိုလေးမေတ္တာပို့တာလို့ရတယ်ဒါနိလန်တစ်ခုအနေနဲ့ပြောတာပေါ့ဘယ်လိုပဲဖြစ်ဖြစ်မေတ္တာပို့ရင်စိတ်ကြည်လင်ကိုယ်စိတ်ကလေးကတော့မကြည်လင်ဘူးလားဆံမိုးလေးလည်းပြန်ဆိုလိုက်အောင်လေမေတ္တာပို့ရင်စိတ်ကြည်လင်ချစ်ခင်ပေးခြင်းသည်မေတ္တာပို့တဲ့အလုပ်ကတော့ဗုဒ္ဓဘာသာဝင်တိုင်းမလုံမဖြစ်လုံကြရမယ့်အလုပ်ပဲလုံကြရမယ့်အလုပ်ပဲဆိုပေမဲ့အများရှင်ကတော့အိယာဝင်အိယာထတတဝါအလုံးကျမ်းမာချမ်းသာကြပါစေဓမ္မမို့လည်းပဲကိုကြည်ညိုဆရာတော်တစ်ပါးပါးရဲ့မေတ္တာပို့လေးနဲ့၃ခေါက်လောက်မေတ္တာပို့တာမျိုးပဲများတယ်စက္ကန့်ပိုင်းလောက်ပဲကြာမှာပေါ့တစ်မိနစ်ပြီအောင်မေတ္တာပို့တဲ့သူတောင်အမြဲတမ်းရှားတယ်နော်ဒါတော့မှပဲသူ့တိုင်းနဲ့တူကတော့အကျိုးသက်ရောက်မှုရှိတာပါပဲညာအိယံဝင်ငန်းဤချင်းတိတ်ဆိတ်ငြိမ်သက်နေတဲ့အချိန်လေးမှာတတဝါအလုံးကျမ်းမာချမ်းသာကြပါစေရှေ့မှာဘုရားရှိခိုးတာဒီအမြဝီတာဒီပြီးတော့နောက်ဆုံးမေတ္တာပို့တဲ့အခါနှုတ်လေးနဲ့မေတ္တာ3 4 5ချင်း10ချင်းစသည်ပို့ပြီးတဲ့အချိန်စိတ်သက်သက်လေးနဲ့လည်းပဲမေတ္တာပို့ကြည့်ပါစိတ်သက်သက်လေးနဲ့ဆိုတာကတော့လူရင်းတူရှင်မေတ္တာပို့တော့တတဝါအလုံးကျမ်းမာချမ်းသာကြပါစေပို့မေတ္တာ3မှာသဗ္ဗတ္တဗဝန္တုဒုက္ခိတ္တာဆိုတာမေတ္တာပို့ရဲ့အဓိကလူရင်းပဲလေတတဝါအလုံးကျမ်းမာချမ်းသာကြပါစေစိတ်သက်သက်လေးနဲ့မေတ္တာပို့နေမေတ္တာရဲ့သဘာဝကလည်းစကလုံးတစ်လုံးနဲ့ဆိုရင်ညီငွေသွားတတ်အဲ့တော့တတဝါအလုံးကျမ်းမာချမ်းသာကြပါစေလင်းငါးဆင်ရင်ပို့နေရကနေတတဝါအမျိုးစားလေးထက်ခွဲပြီးတော့လူသားအလုံးကျမ်းမာချမ်းသာကြပါစေလူတွေကိုအာရုံပြုလိုက်တာပေါ့ဆယ်ချင်းချင်းနဲ့ဆက်စားပြီးပို့ပြီးတော့မှနတ်များအလုံးကျမ်းမာချမ်းသာကြပါစေတရိษံအလုံးကျမ်းမာချမ်းသာကြပါစေပြိတ္တာအလုံးကျမ်းမာချမ်းသာကြပါစေစသည်အဖြစ်တတဝါမျိုးစားလေးတွေကိုသရုပ်ခွဲပြီးတော့စိတ်ဖြာပြီးတော့ခွဲပို့လိုက်မယ်ဆိုရင်အာယုံပြောင်းလဲသွားတဲ့အတွက်ကြောင့်စိတ်ကလည်းမေတ္တာဘာဝနာအလုပ်ပေါ်မှာတည်တံ့သွားတယ်။မေတ္တာဓာတ်တရားလေးပဲတစ်ခေါက်တည်းတစ်ခေါက်တစ်ဆင့်တစ်ဆင့်ပို့ပြီးတော့တိုးဝါလာတယ်။မေတ္တာဓာတ်တရားမေတ္တာအဆင့်တွေကလည်းပို့ပြီးတော့မြင့်လာတယ်ပေါ့။ဘုရားနုဒ္ဓတိလည်းဒီတိုင်းမှာပဲဘုရားကုံတော်ပေါ်တယ်ဆိုရင်လည်းစကလုံးတစ်လုံးနဲ့ဆိုရင်စိတ်ကကြာကြာမတည်ဘူး။ဘုရားပေါ်ကြည်ညိုတဲ့စိတ်တွေကလည်းအများကြီးမဖြစ်ဘူး။ပင်နိုင်စကလုံးလေးကိုတော့တေချာကင်ထားပြီးတော့မှဖြည်းဖြည်းချင်းချဲ့ထွင်ပြီးတော့ပွားများလိုက်တော့မှပဲဖះကုံတော့ပွားတဲ့အလုပ်ပေါ်မှာလဲစိတ်ကပူပြီးတော့တည်တန်းနေဖះအာယုံပေါ်မှာလဲစိတ်ကပူပြီးတော့တည်တန်းနေဖះကုံတော့ပွားများတဲ့အသိဉာဏ်နေဖះကုံတော့နဲ့ပတ်သက်တဲ့သိတဲ့အသိဉာဏ်နေဖះကုံတော့ကြောင့်ဖြစ်ပေါ်လာတဲ့ပီတိတွေနှစ်သက်ဝမ်းမြောက်မှုတွေကလဲပူပြီးတော့တူပွားလာတယ်ဖះပေါ်မှာကြည်ညိုတဲ့သရတရားတွေဟာလဲပူပြီးတော့တူပွားလာတယ်အဲ့လိုပါပဲမေတ္တာပို့တဲ့အခါမှာလည်းပဲတခုကိုပင်နိုင်ထားပြီးတော့မှတဖြည်းဖြည်းချဲ့ပွားရတတဝါအလုံးကျမ်းမာချမ်းသာကြပါစီဆိုတာလေးကိုချဲ့ရင်တောင်မှပဲပို့ရင်ပို့ရင်လည်းတတဝါအလုံးကိုရောစိတ်ပါကျမ်းမာချမ်းသာကြပါစီကိုရောစိတ်ပါလေးကထပ်ဖြည့်ပြစ်သွားတာပဲအဲ့ဒါကိုမှထပ်ဖြာပြီးတော့ကိုလည်းပဲကျမ်းမာပါစီကိုလည်းပဲချမ်းသာပါစီစိတ်လည်းပဲကျမ်းမာပါစီစိတ်လည်းပဲချမ်းသာပါစီစသည်အဖြစ်ပေါ့ပြီးတော့မှစัจ java လာအနန္တမှာရှိကြတယ်တတဝါအလုံးဆိုတာလေးကိုထပ်ချဲ့ပြသွားတယ်။စက်ကြဝဠာအနန္တမှာရှိကြတဲ့တတဝါအလုံးကျမ်းမာချမ်းသာကြပါစေ။ကိုရောစိတ်ပါကျမ်းမာချမ်းသာကြပါစေ။စသည်အဖြစ်ပေါ့။ဘိယံနေရီကင်းရှင်းပြီးတော့လည်းပဲကျမ်းမာချမ်းသာကြပါစေ။လူဝင်ဆန္ဒတွေပြည့်ဝပြီးတော့လည်းပဲကျမ်းမာချမ်းသာကြပါစေ။လူဝတ်ချက်တွေပြည့်စုံပြီးတော့လည်းကျမ်းမာချမ်းသာကြပါစေ။
Saza yaya sembi biro lebe jama chana javasi. Senthavara nyinjan biro, senthavara ijan biro lebe jama chana javasi. Sadi yapshin. Eluli chetu mi bore kajero mitan tariya samabjapshin niro rapo. Namu yadarawa alam jama chana javasi. Telungne besuin. Jaro nukte yani de zaglum yudalu vipshata biro. Hu dwi di dwi, hu jamya li senza, di jamya li senza. Pshin ni tade kuse gu tisha dritabi jilu shiim. สกลุงตะลุงเนี่ยไปทักขะตะกะยุสุรีเลยส่วนนุเตยะลุตายุนี่ล่ะสิกะรอหูยอกหยอกยอกนี่เลยสร้าตุยะเลยมั้ยไอ้หลุไม่ยอกผู้ด้วยเป็นနိုင်ငံထားတဲ့สกลุงนี้တွေကိုခွေးချမ်းစစ်ဖြာပြီးတော့ဝူဝီဆာဆာလီပွားများရတယ်မေတ္တာပို့လင်စီကြည်လင်ไอ้หลุစုံနေအောင်မေတ္တာပွားနေမယ်အရာဝင်နေချိန်မှာလည်းမေတ္တာပွားဆာဆာရင်လူရင်းတို့ရှင်ဖျားရှိခိုးအမြဝေမေတ္တာပို့ပြီးတော့တခါအိတ်ရှင်တခါညာတိတ်အိတ်ရှင်လောင်း
ပုံစံတမျိုးလေးနဲ့လည်းပို့ရမှာပဲလေအနီးနားလေးကနေချက်ဖြန့်ပြီးတော့ပို့တယ်မေတ္တာဒီအိမ်အတွင်းပြမှာရှိတဲ့သက်ရှိပုဂ္ဂိုလ်တော်အားလုံးကျမ်းမာချမ်းသာကြပါစေခုအနီးနားမှာရှိတဲ့သက်ရှိပုဂ္ဂိုလ်တွေလည်းမေတ္တာပို့ဖို့အရေးကြီးဒီခြံအတွင်းပြမှာရှိတဲ့သက်ရှိပုဂ္ဂိုလ်တော်အားလုံးကျမ်းမာချမ်းသာကြပါစေဒီလမ်းအတွင်းပြမှာရှိတဲ့သက်ရှိပုဂ္ဂိုလ်တော်အားလုံးကျမ်းမာချမ်းသာကြပါစေဒီရက်ွက်အတွင်းပြင်ဒီမြို့အတွင်းပြင်ဒီတန်ဒီသာကြီးအတွင်းပြင်ဒီပြည်နယ်အတွင်းပြင်ဒီနိုင်ငံအတွင်းပြင်ဒီကဘာအတွင်းပြင်ဒီဆက်ကြဝဠာအတွင်းပြင်ပြီးတော့မှဆက်ကြဝဠာအနန္တမှာရှိကြတဲ့တတဝါအားလုံးကိုရောစိတ်ပါကျမ်းမာချမ်းသာကြပါစေစသည်အားဖြင့်ကို့အနီးနားလေးကနေတဖြည်းဖြည်းချင်းချဲ့ပြီးတော့ပွားများတော့မယ်ဆိုရင်လေကို့နှလုံးသားထဲကမေတ္တာတည်းကတဖြည်းဖြည်းချင်းကျေပြန့်သွားပြီးတော့မေတ္တာအဝန်းအဝိုင်းကြီးကျေပြန့်သွားတာကိုစိတ်ထဲမှာခံစားရလိမ့်မယ်မေတ္တာတက်တည်ပူပြီးတော့တူပွားနေတဲ့သဘောကိုလည်းခံစားရလိမ့်မယ်ပထမတော့အိတ်ချင်းလို့မပို့တော့ဘူးနေတာအာယုံဆူဆိုင်ပြီးတော့တရဝအမျိုးသားတွေပြောင်းပြီးပူရင်းနဲ့စိတ်တည်ကြည်လင်အေးချမ်းလာပြီးတော့အိတ်တောင်မအိတ်ချင်တော့ခေါင်းမောခေါင်းချမှတောင်စိတ်မပါတော့ဘူးဖြစ်သွားလိမ့်မယ်ဒါကြောင့်လည်းမြတ်စွာဘုရားရှင်ကမေတ္တာတုတ်မှာဟောထားတယ်လीတိဋ္ဌံစရဏနိသိဏ္ဍောဝါတရားနောယာဝတ္တဝိတံမိတ္တောဧတံတတိအဓိဋ္ဌိယဗြဟ္မမိတံဝိဟာရမိတံမာဟုအဲ့ဒီမှာရာဝတ္တဝိဒမိတော်လို့မပါဘူးလားအဲ့ဒါအဓိပ္ပာယ်ကတော့ရှိမှသွားရင်ရရင်ထိုင်ရင်လျောင်းရင်ဣရိယာပုတ်၄ပါးလုံးမေတ္တာပွားပါရာဝတ္တဝိဒမိတော်မအိတ်ချင်မချင်းအိတ်မပြောမချင်းမေတ္တာပွားပါလို့ပြောတာအိယံဝိအိယထာလေးမှတမလခေခါဆိုင်မျက်စိမေးပြီးတော့ထိုင်နေတဲ့အချိန်လေးမှာမေတ္တာပွားမှာမဟုတ်ဘူးသွားရင်လာရင်လွင်ကင်နေလဲအမြဲတမ်းမေတ္တာပွားနေရမယ်အိတ်ချင်နေစိအိတ်ချင်နေလို့အိတ်ချင်မူရီဖြစ်နေတော့လည်းပို့ရတာခက်သွားတာပေါ့အရန်ကြီးအိတ်ချင်စိတွေလွှမ်းမိုးတော့လည်းပို့လို့မရတော့ဘူးနောက်ဆုံးအိတ်ပျော်သွားတယ်ဆိုတော့လုံမကိုအိတ်ပို့လို့မရတော့ဘူးပေါ့ဒါကအဓိပ္ပာယ်တစ်ခုအိတ်မချင်မချင်သုံးမို့အိတ်မပျော်မချင်မေတ္တာပို့နောက်အဓိပ္ပာယ်တစ်ခုကျတော့သွားရထိုင်လျောင်းဤရဘုတ်၄ပါးလုံးနဲ့မေတ္တာဓာတ်တည်းအမြဲတမ်းပို့လွတ်နေမယ်ဆိုရင်အိတ်ချင်စိတ်ကိုမရှိတော့ဘူးမေတ္တာဓာတ်တည်းရဲ့ကြည်လင်အေးချမ်းမှုကြောင့်အိတ်ချင်စိတ်တည်းကင်းရှင်းသွားပြီးတော့အမြဲတမ်းကြည်လင်လန်းဆန်းနေတော့တာပဲ။ဒါကြောင့်အိတ်ချင်စိတ်လွှမ်းမိုးနေတဲ့အချိန်မှာတော့မှမေတ္တာဓာတ်ကိုတေချာစူးစိုက်ပြီးတော့ခွဲခြမ်းစိတ်ပြချစ်ထွန်ပို့မယ်ဆိုရင်အိတ်ချင်စိတ်တောင်မှပြီးပြောင်းသွားနိုင်တယ်။နောက်ဆုံးဘလို့မှပို့မရတော့လည်းပဲအိတ်လိုက်ရုံပဲရှိတော့တာပေါ့။နေစဉ်ရည်ချိုးနေရတယ်ရည်နဲ့ခန္ဓာကိုယ်နဲ့ထိအီးတဲ့အထီးတူလေးခံစားရတယ်။အီးဓာလေးအိုင်ပြီးတော့တတဘာအားလုံးကိုရောစိတ်ပါအေးချမ်းကြပါစေ။မျက်နာတက်တယ်မျက်နာနဲ့ရည်နဲ့ထီတယ်ဤတယ်ဤတဲ့သဘောလေးအာရုံပြုပြီးတော့တတဝါအားလုံးအေးချမ်းကြပါစေမေတ္တာလေးပို့လို့မရဘူးလားရပါတယ်တမရောတကယ်လဲပို့ရမှာနော်ရည်ချိုးတိုင်းလဲမေတ္တာပို့မျက်နာတက်တိုင်းလဲမေတ္တာပို့ရည်တောက်တော့လဲပဲရည်နဲ့ကတွင်းနဲ့အာကောင်တစ်လျှောက်ဤမျက်တဲ့ထီတူလေးခံစားရတယ်ကတွင်းနဲ့မှာအာကောင်တစ်လျှောက်မှာဤတော်တာလေးအာရုံပြုပြီးတော့တတဝါအားလုံးနှလုံးစိတ်ဝမ်းအေးချမ်းကြပါစေရည်တောင်းနေတဲ့ချိန်ကျတော့နှလုံးသားနေရာလေးနဲ့နီးတဲ့အတွက်ကြောင့်ကိုရောစိတ်ပါတွေပါတွေမလုတော့ဘဲနဲ့နှလုံးစိတ်ဝမ်းအေးချမ်းကြပါစေ။အဲ့လို့ဆိုရင်ချိန်တိုင်းချိန်တိုင်းနီးပါမေတ္တာဘာဝနာပွားများလို့မရဘူးလား။ရတယ်နော်မေတ္တာဆိုစိတ်သက်သက်နဲ့ပဲပွားများရတာ။မေတ္တာပို့တယ်မေတ္တာပို့တယ်လို့ပြောလို့ရှိရင်နှုတ်နဲ့အတန်ထုတ်ပြီးပို့မှရတယ်ထင်တော့တုံနဲ့ပို့လို့အဆင်မပြေတဲ့ချိန်မျိုးဆိုရင်မေတ္တာကမပို့ဖြစ်တော့ဘူး။အမှန်ကတော့ဘာဝနာမှန်သမျှဟာစိတ်သက်သက်နဲ့လုပ်ရတဲ့အလုပ်ပဲ။စိတ်နဲ့လုပ်ရတဲ့အလုပ်ပဲ။ဒါကြောင့်စိတ်ကလေးနဲ့ပဲမေတ္တာပို့ပါနှုတ်နဲ့ပို့တာထက်ကူပဲအစာပေါင်းများစွာကြည်လင်ခြင်းနဲ့အရာတာကိုခံစားရပါလိမ့်မယ်မေတ္တာပို့ရင်
ကိုယ်စိတ်ကလေးကြည်လင်အေးချမ်းနေဘယ်လောက်ပြောင်ကြည်လင်အေးချမ်းနေဆိုတော့စံနေရတဲ့အထိဒီစံမလျှော့ပဲတည်တော့တည်တော့ဒီလွန်သွားတဲ့ခါကျတော့မြမကြီးထီအောင်ရောက်မှာပေါ့အဲ့တော့တစ်ဖက်သားတတ္တဝါကြီးကျမ်းမာတာမချမ်းမကျမ်းမာတာချမ်းသာတာမချမ်းသာတာဒါသာကိုကိုယ်တိုင်ကတော့ကိုယ်စိတ်နှစ်ပါးကျမ်းမာချမ်းသာကြည်လင်အေးချမ်းစံနေရပြီတော့ဒါသနာပါကာလဆိုတော့စံမဲပေါ့လေ ဆံမဲရပြီတော့မြတ်မပီတီရောက်နိုင်နေတာသနာကျွင်းကာလဆိုရင်တော့ဝိပဿနာလေးပါတွေ့ပြီးတော့ရှုမှတ်ပေါင်းများမယ်ဆိုရင်မဲ့ညံဖူးညံဆိုက်ပြီးတော့နိဗ္ဗာန်မှာမျက်မှောက်ပြုနိုင်တာပေါ့ဝိပဿနာမေတ္တာတရားမေတ္တာဇံမေတ္တာဘာဝနာကနေဝိပဿနာပြောင်းနေနေဆိုရင်အနီးဆုံးလေးကနေစပွားပေါ့မေတ္တာပို့နေတယ်ပို့နေရကိန်းကသတိပဋ္ဌာန်ပြောင်းလိုက်မယ်ဝိပဿနာပြောင်းလိုက်မယ်ဆိုရင်ဇက်ခဏချိုးကွ
เมตตาปูนี่เลยเมตตาปูนี่ปูนี่ได้สิกลิยังต้องชุ่มมาเลยอ่ะไหมปีรอมาเมตตาปูจริงจังจีลินเอเจนี่ได้สิกลิอายุบีบีรอจีลินเนจีลินเนอีเจนี่อีเจนี่สาธิยาพิษเสียจีลินเอเจนี่มูเปียชนุนเนี่ยตัวเทนชัยเลยเปียชนุนเนี่ยบอกวันเมื่อเดือนตัวเทนชัยวันเมื่อเดือนชุ่มมาเลยอยู่ไหมแต่ที่พนันได้เมตตาเนี่ยเมตตาจังชิบอนี่เลยสิเสียตัวบ่าววาลีกูเว่แต่ที่พนันนี่ได้วิบัตินะชุ่มเลยอยู่ไหม มาได้ยังไม่ได้บุญเลยสุเลเวียเดียเดียสาธิยาพิษบ่ท่านยังไม่ได้บุญเลยตัวเรตัวเรตัวมุจวารีนั่นเองชาเรเลี้ยงนี่เนี่ยไม่ได้บุญเลยสุเลเวียเลี้ยงเนี่ยที่เรสาธิยาพิษแต่มาบุญเลยเสพอีเดียบุญลีบาลีกูยิ่งต้องบ่อไหลบีรมาวันนี้ทวีอาดันเนี่ยสุเลเวียวันนี้ทวีไปอายุจำยาวไหลบีรมวันนี้ทวีแต่มาบุญเลยที่ วันนี้ถ้าลิสต์ว่าเนี่ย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 ถ้าลิสต์ว่าเนี่
lu nyan ne ma tin sha bi da ba iriya boli le pyaung ma lu ya de tacha tacha do asin tan nan ya da athi thi tbo de ya tin sha ya ayum ni ku le be pyaung pi lo shu ma bwa mya lu ya de metta chaung metta ye metta ju 17 myu de ma le be tu wa dan tamadhi ye ti tamari myan myan ya sei nai ne sei ko myan myan ti ngain sei nai ne sei ko myan myan ji lin e chan sei nai ne စေကိုအမြန်ဆုံးတည်ငြိမ်စေတဲ့ကမ္မထာဟာမေတ္တာကမ္မထာပဲဆိုတော့မေတ္တာကမ္မထာကြောင့်စိတ်ကလေးတည်ငြိမ်အေးချမ်းသွားပြီဆိုရင်တတိပဏဝိပဿနာပြောင်းရှုတဲ့အခါမှာလည်းပဲရုပ်တရားနံတရားတွေရုပ်အာယုံနာအာယုံတွေကကိုရှုရင်ရှုသလိုထင်းထင်းရှားရှားဖြစ်လာတယ်မဉ္ဇဉ်ဖွဉ္ဇဉ်ရအောင်တရားထုတ်တယ်ဆိုရင်တဏှာဤတရားထိုင်တယ်တဏှာဤလုံးလုံးစကြဲကွာဝင်လေထွက်လေမှတ်မှရုပ်နံဖြစ်ဖြစ်မှတ်မှလို့ထင်းနေကြစထိုင်ကြဲကွာရုပ်နံဖြစ်ဖြစ်ဝင်လေထွက်လေဖောင်းနေပိနေစသည်ရှုမမသာတဏှာကြီးပြတဲ့အခါမှာတရားလူတွေမြတ်ရနိုင်တယ်ဒီလိုထင်းနေရတယ်ကိုကမေတ္တာကမ္မထာအာသန်နဲ့မေတ္တာကမ္မထာကိုပဲပင်နိုင်တာရှုမမယ်ဆိုရင်56မိနစ်လုံးလုံးမေတ္တာကြီးပဲထိုင်ပို့နေပြီးတော့နောက်10မိနစ်လေးကျမှသတိပဋ္ဌာန်ဝိပဿနာပြောင်းရှုပြီးတော့မိနစ်60တဏှာကြီးပြည့်တဲ့အချိန်မှာသောတာပန်ဆက်တဲ့အရိယာပုဂ္ဂိုလ်ဖြစ်နိုင်တာပဲဘသူမဆိုသတိပဋ္ဌာန်ဝိပဿနာနာမည်တက်ထားတဲ့ဒီယုတ်ဒီနန်းဒီစာကြဲကွာဒါကြီးပဲရှုမှန်နေမှာတရားဥတည်းမဲ့ရတာမျိုးမဟုတ်ဘူး။တန်တရားမှာဘလို့ကမ္မထာနေအလေးအလာများခဲ့တယ်လဲ။ဘလို့ဘာဝနာရီပွားများမှုပူအားတန်ခဲ့တယ်လဲဆိုတာတယောက်နဲ့တယောက်မတူကြဘူး။မတူကြတော့ထို့ကြောင့်မတူကြတော့မိနစ်60အထက်လို့တရားဥတည်းမဲ့ရမယ်ပို့ကူချင်းအတူတူတချို့ကမိနစ်60လုံးလုံးဝင်လေထွက်လေစသည်မြင်နေကြတယ်စသည်တတိပဏမှာလာတဲ့အချိန်ဝိပဿနာရှုမှာပဲတရားရ။တချို့ကြတော့မဟုတ်ခုနပြောသလိုပဲပေါ့56မိနစ်မေတ္တာလေးပွားနေနောက်10မိနစ်ကျမှဝိပဿနာရှုသို့မဟုတ်မိနစ်50လောက်မေတ္တာလေးပွားနေနောက်10မိနစ်ကျမှဝိပဿနာရှုဘုရားနုဒိသသည်လည်းဤသူပဲပေါ့လေဖះကုံတော်ကိုမိနစ်50လောက်ပွားနောက်10မိနစ်ကျမှကုံတော်ပွားခြင်းကြောင့်ဖြစ်ပေါ်လာတဲ့စိတ်စိတ်တိတ်စိတ်တစားရုပ်တွေနဲ့တကွာထင်ရှားရရုံနဲ့ရှုပြီးတော့မိနစ်60ပြည့်တဲ့အခါတရားဥဒ္ဓမြတ်ရတာမျိုးလည်းရှိနိုင်တာပဲမြတ်စွာဘုရားရှင်လက်ထက်တုန်းကအရှင်သူဗုဒ္ဓတို့ဆိုရင်လည်းပဲမေတ္တာကမ္မထံကိုပဲပင်တိုင်းကမ္မထံဖြစ်ထားပြီးတော့ပွားများအားထုတ်ခဲ့တာပဲမေတ္တာဘာဝနာကိုအဓိကထားပြီးတော့ပွားများတယ်
ပြီးတော့မှမေတ္တာဇံကနေထားပြီးတော့ထင်ရှားတဲ့စိတ်တွေစိတ်တည်တည်တွေရုပ်တွေကိုဝိပဿနာဆက်ရှုတယ်မေတ္တာပွားများတဲ့အချိန်ကဝိပဿနာရှုတဲ့အချိန်နဲ့ပိုတောင်းများတယ်ဒါကြောင့်လို့မေတ္တာနဲ့ဝိပဿနာတွဲပြီးပွားများရင်လည်းယဟနာဖြစ်သွားတာပဲယဟနာဖြစ်ပြီးတဲ့နောက်ပိုင်းမှာလည်းမေတ္တာပဲအဓိကထားပွားများတာပဲမြတ်စွာဘုရားရှင်ရဲ့တရားတော်ကြီးဆိုတာကလွတ်လပ်စွာရွေးချယ်ပိုင်ခွင့်ရှိတယ် ဒီမိုကရေစီပြီးွားရှိတယ်လို့ပြောအောင်မှာပေါ့မေတ္တာအာသနယ်လို့မေတ္တာပဲပွားရမယ်သူများကကိုယ်တော်ဘဝအတင်းတိုက်တွန်းလို့ကိုယ်တော်အတင်းအာဓမ္မကြီးလိုက်ပြောင်းနေစရာမလိုပါဘူးကိုယ်ကမေတ္တာဘာဝနာအာသနယ်ဆိုရင်မေတ္တာပဲအဓိကထားပွားပေါ့သူများကိုယ်တော်ကောင်းနေဆိုတိုင်းကိုယ်တော်အတင်းလိုက်ရှုနေစရာမလိုအာနာပါနာကောင်းနေဆိုတိုင်းလေအာနာပါနာလိုက်ရှုနေစရာမလိုရှုတော့ရှုကြည့်အောင်ပေါ့စမ်းပြီးတော့
တခြားကမ္မဋ္ဌာန်းတွေအားထုတ်လို့ရှိရင်စိတ်တွေကဟိုရောက်ဒီရောက်ပြန်လွင်မေတ္တာလေးပို့လိုက်မှစိတ်ကတည်ငြိမ်သွားတယ်ဆိုရင်မေတ္တာပဲအဓိကထားပွားဖို့ဘယ်သူမှလာပြီးတော့တမ်းမြေပိတ်ပင်ပိုင်ခွင့်မရှိပါဘူးဘာဝနာဆိုတာစိတ်နဲ့လောရတဲ့အလုပ်ပဲလीကိုယ်စိတ်တွေနဲ့ကိုယ်ဘာသာကိုကိုယ်ပွားခြင်းနဲ့ကမ္မဋ္ဌာန်းပွားနေတာဘယ်လူသိရလားမသိပါဘူးအဲ့တော့ရှင်သူပ္ပတိမထေရမြတ်မေတ္တာကမ္မထံကိုပင်နိုင်ကမ္မထံဖြစ်နေအားထုတ်ပြီးတော့ဝိပဿနာလေးတွေ့ရှုတော့ယဟန္တာဖြစ်သွားတယ်လဲလွယ်ကူကူလှင်းလင်းမြန်မြန်နေပဲပေါ့ယဟန္တာဖြစ်ပြီးတဲ့နောက်လိုက်ပိုင်းလေးပဲမေတ္တာဓာတ်ကိုပဲအဓိကပို့လို့တယ်မေတ္တာကမ္မထံကိုပဲအဓိကပေါ်များတယ်ပေါ့မေတ္တာဓာတ်ကိုပဲအလေးလာများတယ်ဘယ်လောက်တော့မေတ္တာကိုပွားတယ်လဲဆိုရင်ဆွမ်းခံကြွားတယ်ဆွမ်းလောင်းတဲ့သူကအနန္တမှာရောက်နေပြီတပေဖုံတန်းဖွင့်မပြီးသေးဘူးမေတ္တာဇံလေးဝင်စားလိုက်သေးတယ်မေတ္တာဇံလေးဝင်စားပြီးတော့မှသဘေဖုံးလေးဖွင့်ပြီးဆွမ်းခံယူမေတ္တာပွားများတာကိုเจ้าမှလည်းမေတ္တာကတော့ပို့နေပြီးသားပါပဲဒါပေမဲ့ဆွမ်းလောင်းလူကန်ဒီမေတ္တာပို့တာထပ်ပြီးတော့မေတ္တာပို့တာကတော့ကိုယ့်ရဲ့ယုံနံခန္ဓာတည်းတော့လေယာမျိုးကိုမြေဩဇာအကောင်းဆုံးဖြစ်အောင်ပြုပြင်လိုက်တာပဲဆွမ်းလောင်းတဲ့သူပို့ပြီးတော့အကျိုးကြီးမှာပါစေဆိုတဲ့မေတ္တာစိတ်နဲ့မေတ္တာဇံဝင်စားလိုက်တာပုံမှန်ကလေးကမေတ္တာတွေထူအားကောင်းပြီးသားဆိုတော့ဆွမ်းလောင်းလို့တဲ့သူအကျူးကြီးမှပါပဲဒါပေမဲ့အနီးကပ်ပူပူနွိ့နွိ့လေးမေတ္တာပို့ထားတော့လောလောလတ်လတ်ပူပူနွိ့နွိ့လေးမေတ္တာပို့ထားတဲ့သူကိုလောင်းလို့လိုက်ရတော့ပို့ပြီးတော့ကုသိုလ်အကျိုးပြီးကြီးကျယ်တာပေါ့လောလောလတ်လတ်လေးမျိုးစားထဲထားတဲ့လေယာဉ်မျိုးဆိုရင်စိုက်ရိုက်ပြလိုက်တဲ့မျိုးစီတွေပို့ပြီးတော့ရှင်သန်ကြီးထွားတယ်လို့ပေါ့ဒါကုသိုလ်ဆိုတာမျိုးစီနဲ့တူတယ်ဒါဒါနမယေလို့မဟုတ်ဘဲကုသိုလ်မဆိုပေါ့လှူရတဲ့ပတ်သက်လို့ရှိရင်လည်းလှူတဲ့စေတနာကမျိုးစင်းနဲ့တူတယ်အလူကံပုဂ္ဂိုလ်ကတော့လေယာမြင်နဲ့တူတယ်ဆိုတာအလုံးသိပြီးသားပဲလीအဲ့တော့လေယာမြင်မှာလောဘဒေါသအဆရှိတဲ့အမိုက်တရားခဲတဲ့လေးတွေလည်းကင်းစင်နေတယ်မေတ္တာကရုဏာမုဒိတာဆိုတဲ့မျိုးစာတွေသီလသမာဓိပညာဆိုတဲ့မျိုးစာတွေလည်းပြည့်စုံနေတယ်ဆိုရင်ဒါနမျိုးစင်းစိုက်ပြိုးတဲ့သူအကျိုးပြီးကြီးကျယ်တာပေါ့အရွက်ဒီရှင်သန်ကြီးထွားအပွင့်အသီးတွေဝေစားဒါကြောင့်တစ်ဖက်သားအကျိုးကြီးစေခြင်းလို့ယဟန္တာကိုလောင်းလို့တယ်ဆိုမှတော့အကျိုးကကြီးပြီးသားပဲနော်ယဟန္တာရှင်မြတ်တိုင်းဟာအာဟုနီယောပါဟုနီယောဒက္ခိနီယောနဲ့တန်ခါကုန်တော်ကိုဘွားထဲမှာပါပြီးသားဒက္ခိနီယမြတ်သောလူကိုခံယူထိုက်တဲ့ပုဂ္ဂိုလ်ဒါကဓာတ်ရဲ့ဘာသာပြန်တာသဘောတရားအနေနဲ့ဘာသာပြန်မယ်ဆိုရင်အလှပေးပုဂ္ဂိုလ်ကိုအကျိုးပြီးကြီးကျယ်အောင်အလှခံနိုင်တဲ့ပုဂ္ဂိုလ်လို့အဓိပ္ပာယ်ရအလှပေးတဲ့ပုဂ္ဂိုလ်ကိုအကျိုးပြီးကြီးကျယ်စေနိုင်တဲ့အလှခံပုဂ္ဂိုလ်ပေါ့အဲ့တော့ယဟန္တာရှင်မြတ်တို့ကိုထူလိုက်လို့ရှိရင်လူတဲ့ပုဂ္ဂိုလ်မှာအကျိုးပေးကိုအကြီးကျယ်ခံစားရတယ်။အဲ့လိုလူပေးပုဂ္ဂိုလ်ကိုအကျိုးပေးကြီးကျယ်စေတဲ့ဒက္ခိဏီကယဟန္တာပုဂ္ဂိုလ်ကြီးထဲမှာအရှင်သူဗုဒ္ဓဟာအမျက်ဆုံးပဲတဲ့။အသာဆုံးပဲ။ဣတတဲ့ပွဲပေးတာပေါ့။ခုခေတ်လေးပြောတော့အကယ်ဒမီပေါ့။အကယ်ဒမီပေးတယ်ဆိုလို့ရှိရင်လည်းဘယ်မင်းသားအကယ်ဒမီရတယ်ဆိုတာဘယ်ဇက်ကွက်လေးကြောင့်ဘယ်သီးဆောင်ချက်ကြောင့်လို့အကယ်ဒမီကွက်ကလေးတွေထုံထုံပြီးတော့ပြသတယ်လို့ပဲ။မြတ်စွာဘုရားရှင်ကလည်းပညာရာဣတိတရှင်သာရိပုတ္တရာတကုရာဣတိတရှင်မမောက္ကလံစသဖြင့်ဖြင့်ဣတိတပြီးပေးတိုင်းပေးတိုင်းဘယ်အချက်ကြောင့်အကယ်ဒမီဘယ်အချက်ကြောင့်ဣတိတရတယ်ဆိုတာအများရန်ပြောတယ်နော်အရှင်သူဗုဒ္ဓကိုလည်းပဲအလှပေးဖို့ကိုအကျူးကြီးမအောင်အလှခံနိုင်စွမ်းတဲ့ယန္တာပုဂ္ဂိုလ်တွေထဲမှာတော့အမျက်ဆုံးပဲလို့ဘယ်အချက်ကြောင့်ပြောရလဲဆိုရင်စွမ်းအလှခံယူကဏီတိုင်းလှပဲဝတ္ထုတစ်ခုခုကိုခံယူကဏီတိုင်းအနီးကပ်ပူပူနွိ့နွိ့လေးမေတ္တာချက်ပို့လွတ်တဲ့အတွက်ကြောင့်မြတ်သောအလှခံယူတဲ့ပုဂ္ဂိုလ်တွေအလှပေးပုဂ္ဂိုလ်အကျူးပေးကြည့်ကြအောင်အလှခံယူတဲ့မြတ်သောအလှခံတွေထဲမှာအသာဆုံးအမျက်ဆုံးပဲလို့ပြောတာအဲ့တော့မေတ္တာဓာတ်ကြောင့်တစ်ဖက်သားပို့ပြီးတော့အကျူးပေးကြည့်ကြသွားတယ်။ဘာကြောင့်အကျူးပေးကြည့်ရတယ်လဲအစဉ်စဉ်လျှောက်လိုက်မယ်ဆိုတော့လည်းပဲမေတ္တာဓာတ်ပို့လွှတ်နေတဲ့အတွက်ကြောင့်မလို့တစ်ဖက်သားရဲ့စိတ်မေတ္တာဓာတ်ခံယူရတဲ့သူတွေမှာလည်း
မေတ္တာဓာတ်ရဲ့မေတ္တာပို့တဲ့သူမှမဟုတ်ပါဘူးမေတ္တာဇံဝန်စားတာကမောင်ပါးကဆွမ်းလောင်းနေလို့မောင်ပါးကျမ်းမှချမ်းသာပါစေဒီလိုဆိုလိုတာမဟုတ်ဘူးလေမေတ္တာတက်ကတော့ကြည်ကြဲပေးမှဝန်စားတာပဲအဲ့တော့မေတ္တာဓာတ်ဒီအားကောင်းတဲ့အခါကျတော့တစ်ဖက်သားကုသိုလ်ပြုတဲ့ပုဂ္ဂိုလ်ရဲ့စိတ်ကလည်းနူးညံ့သွားတယ်ကိုလောင်းကုသိုလ်ပြုမဲ့ပုဂ္ဂိုလ်ကိုလူတိုင်းမဲ့ပုဂ္
ဒီနေ့ကျွန်တော်တို့ကစိတ်အေးချမ်းတာပါပဲဒါပေမဲ့အရှင်သုဘုဒ္ဓကြွားလာပြီဆိုတော့မတူတော့ဘူးတခြားရဟန္တာရှင်မဲ့တွေဖူးရတယ်လဲစိတ်ထဲမှာတော့ကြည်လင်အေးချမ်းပြီမဲ့အရှင်သုဘုဒ္ဓအရှင်သုဘုဒ္ဓဖူးလဲရပြီဆိုရင်တော့ပူပြီးတော့ဝမ်းမြောက်သွားတယ်မြင်လဲရတယ်ပူပြီးတော့ပျော်သွားတယ်ပူပြီးတော့လောင်းလူခြင်းနဲ့စိတ်တွေပူဖြစ်တယ်ဟိုစိတ်ထဲမှာပီတိပူဖြစ်တာပေါ့အဲ့လို
yana shimya di ta gube shen di buri miyala yin gube buburo cheke miyano re sik di pshete po ta jamalo meda bo lien seji lien cheke mbe gendi sambo li dekha bian so la yo meda bo lien seji lien chicken chicken ya de beri ro amyai shi ya no meda bo ta ni de ko lu ri net de ga chicken ya re ta shi pa ko da ba a long ma chicken ya re kuna tu wana ta ma sat do ma lu myu praisan ni ga le chicken ya ra ba be a ra ta shi pa ko a long ma chicken ya a shin ti bu di me thi myat ko swan lan lu de swan lan lu de pa ko ri ga le ta cha cha do yan na shi me di the ko pu pu ro chicken myan lu de sei shi အဲ့တော့မေတ္တာအကျိုးလေးကိုပဲကြွပြီးတော့ပြောမယ်ဆိုရင်မေတ္တာပို့ရင်စိတ်ကြည်လင်ချစ်ခင်ချစ်ခင်ဆိုတဲ့အဓိပ္ပာယ်ကတော့အနည်းဆုံးလေးကနေချဲ့ပြောမယ်ဆိုရင်တော့ကိုယ်ကိုယ်တိုင်ကလူတိုင်းပေါ်မှာချစ်ခင်တဲ့စိတ်ဖြစ်တယ်ကိုယ်ကမြဲတမ်းမေတ္တာဓာတ်ပြီးပို့လှန်နေတယ်ကိုယ့်ရဲ့နှလုံးသားထဲမှာမေတ္တာဓာတ်ပြီးအားကောင်းနေတယ်မြင်မြင်သမျှလူတိုင်းပေါ်မှာကျမ်းမာချမ်းသာစေခြင်းတဲ့စိတ်ပဲဖြစ်နေတဲ့အခါကျတော့ကိုယ်တွေ့လိုက်တဲ့မြင်တဲ့သမျှလူတိုင်းဟာကိုယ့်အတွက်တော့ချစ်ခင်စရာကြီးပဲမြန်နိုးစရာမြန်နိုးချစ်ခင်စရာပုဂ္ဂိုလ်မြန်နိုးစရာပုဂ္ဂိုလ်ကျင်နာစရာပုဂ္ဂိုလ်သနာစရာပုဂ္ဂိုလ်ရည်ကြီးပဲတရားရောက်မြင်လဲလို့အမြင်ကလိုက်တာကြည်လို့ကိုမရဘူးဘာဖြစ်တယ်ညာဖြစ်တယ်နဲ့မုန်းတဲ့စိတ်မကြည်နဲ့တဲ့စိတ်ဖြစ်ကိုမဖြစ်တော့ကိုနှလုံးသားထဲမှာမေတ္တာဓာတ်ကရှိနေတဲ့အခါကျတော့မြင်မြင်သိမှသက်ရှိပုဂ္ဂိုလ်တိုင်းဟာလူပုဂ္ဂိုလ်တွေမကောက်တရိစ္ဆာန်ပဲမြင်မြင်ပေါ့နောက်ဆုံးကိုယ့်ကိုယံမှုမဲ့ပုဂ္ဂိုလ်ပင်ဖြစ်စီချစ်တဲ့စိတ်နဲ့ပဲကြည်ဖြစ်တော်တယ်အဲ့လိုဖြစ်ဖို့အတွက်ကလည်းအိယံဝင်အိယထသွားရင်လာရင်ပုံမှန်မေတ္တာပို့တဲ့အပြင်ဘသူတွေကိုဝဥောင်းမေတ္တာပို့ပါဒီချက်ကလေးလည်းပဲမေတ္တာဘာဝနာပွားမတဲ့ပုဂ္ဂိုလ်ကြီးလိုက်နာဖို့လိုတယ်သွားရင်လာရင်လည်းလူတွေတွေ့တယ်ကိုနဲ့တည်တည်ဖြစ်စီမတည်တည်ဖြစ်စီဘသူတွေတွေ့ကျမ်းမာချမ်းသာပါစေမျက်နှာလေးဖြတ်ခနဲ့ဝိဝဲကြည့်ပြီးတော့မေတ္တာလေးပို့ပေါ့တီချာတော့သွားဆိုင်မကြည့်နဲ့ပေါ့နော်ဘာကြည့်ရလဲဆိုပြဿနာတက်နေဦးမယ်လीအကြံမြင့်လေးဝိဝဲကြည့်ပြီးတော့ကျမ်းမာချမ်းသာပါစေကိုနဲ့တည်တဲ့လူဆိုလဲနံပါတ်လေးတက်ပြီးတော့ပို့ပေါ့ကားနဲ့သွားတယ်ကားရဲ့ဘေးဝဲရမှာလဲပဲလူတွေအများကြီးမြင်တွေ့နေရတာပဲကြမ်းမှချမ်းသာကြပါစေဈေးတွေသွားတယ်ဈေးသူဈေးသားတွေဈေးတယ်ဒီဈေးဝယ်ဒီအများကြီးတွေ့နေရတာပဲကိုယ်ဆိုင်မှာထိုင်နေဆိုလဲပဲကိုယ်ဆိုင်မှာဝင်ထွက်နေတဲ့သူတွေမကဘဲနဲ့ဆိုင်ရှိမှာဖြတ်တန်းသွားလာနေကြတဲ့သူတွေမြင်တွေ့ရတယ်အချိန်ရကြသလိုတစ်ချက်တစ်ချက်ကြည့်ပြီးတော့အလုံးကြမ်းမှချမ်းသာကြပါစေပုံမှန်တတဝါအာလုံကျမ်းမှချမ်းသာကြပါစေလို့မေတ္တာပို့ရင်တော့မှတတဝါအာလုံလို့ဆိုလိုက်တဲ့အချိန်မှာဘယ်တတဝါကိုအာရုံပြုနေတာလဲကိုယ်စိတ်ထဲမှာကောင်းကင်မြကြီးပဲမြင်နေတာလားမြည်ပြင်းကြီးပဲမြင်နေတာလားတတဝါတွေပြုစိတ်ကလေးတွေပူပူရွရွနဲ့ပြုတ်သိခဲနေတာပဲမြင်နေတာလားဘာလို့မြင်နေတယ်လဲဆိုတာပြောရဖို့ခက်တာပေါ့ဒါမဲ့လို့မေတ္တာပို့ပါများရင်တော့လည်းပဲအဲ့လိုတတဝါတွေတိတိကျကျကြီးမမြင်မမဲ့လဲဖြန့်ပြီးတော့အာရုံပြုလို့ရပါတယ်ကိုရှိမှာဓာရဲ့တူနေလူကြတော့အထူးတလည်းအာယံနဖူးကြောထောင်အာယံဆုစိုက်ပြီးတော့အာယံပြုတ်နေစရာလူသေးရဲ့လားမလိုတော့ဘူးကိုရှိမှာဘသူတွေ့တွေ့တည်တည်ဖြစ်စီမတည်တည်ဖြစ်စီသူတို့နဲ့အလုပ်ကိစ္စပတ်သက်တည်ဖြစ်စီမပတ်သက်တည်ဖြစ်စီကြမ်းမာချမ်းသာရပါစီမေတ္တာလေးပို့ပေါ့အလုပ်ကိစ္စလေးပြလိုက်တော့တစ်ဆက်သေးပြောရမယ်ဆိုတော့မေတ္တာဘာဝနာပွားမတဲ့နေရာမှာတောင်းစီအောင်ပွားရတာပေါ့အလုပ်ကိစ္စတစ်ခုခုလုပ်တော့မယ်ဆိုရင်လည်းပဲကိုသွားမဲ့နေရာလေးကျူပြီးတော့မေတ္တာပို့သွားကိုအလုပ်ကိစ္စပြောရဆိုရမယ့်နေရာလောက်ဆောင်ရမယ့်နေရာ
မှန်ပြီးတော့ကျူးပြီးတော့ကျမ်းမာချမ်းသာကြပါစီဆိုပါတော့အိန္ဒိယနေဈေးသွားတော့မယ်ဆိုရင်ကိုပဲကိုသွားမယ်ဈေးကိုရောက်မယ်ဈေးကိုဝယ်မယ်ဈေးမှန်ပြီးတော့ကျမ်းမာချမ်းသာကြပါစီမေတ္တာပို့ပေါ့ကိုသွားမယ်နေရာကိုလည်းမေတ္တာပို့ပါသွားနေရင်လည်းပဲကိုရဲ့ရှင်နာဝေယမှာရှိတဲ့တရားဝါကြီးကျမ်းမာချမ်းသာကြပါစီကားနဲ့သွားတယ်ဆိုရင်လည်းပဲကိုသွားမယ်မြို့အရင်ဆုံးမေတ္တာပို့ပြီးရင်ကားသ
ကောင်းလားဆိုလားဘာမှစဉ်းစားမနေဘဲနဲ့ကြမ်းမှချမ်းသာပါစေ မေတ္တာတပ်ပို့တာရဲ့လူကျင်တာမရှိဘူးဆိုတော့လူမြင်လိုက်တဲ့နဲ့ဘလို့ပုံစံမှလည်းမသိညနာကွာရှစ်ခေါက်ချူကြီးနဲ့တော်တော်ကလည်းသူ့လို့စားထိုင်းစားတာကြာနေတာပဲရုပ်ကွာစသည်အဖြစ်လीကိုယ်နဲ့လည်းဘာမှမဆိုင်မဲနဲ့မပြောတတ်ကြဘူးလားနှုတ်ကမပြောတော့စိတ်ထဲကပြောချင်းပြောမှာအမလီဝတ်ထားတာကလည်းအပေါ်နဲ့အောင်နဲ့အယောင်ကလည်းမဟုတ်ဘူးဘလို့ကြီးဝတ်ထားမှလည်းမသိဘူးတကယ်ဆိုဘာရောက်လို့န
ကျမ်းမာချမ်းသာပါစေနာကိုဘောနဲ့အောင်နဲ့အင်းကြီးနဲ့လုံကြီးဒီရောင်လေးမတွေ့မနဲ့ဟိုလိုလေးတွင်ပူလှသွားမှာပူကြည့်လို့ကောင်းသွားမှာကျမ်းမာချမ်းသာပါစေနာကိုဘောနဲ့အောင်နဲ့အင်းကြီးနဲ့လုံကြီးစဟအောင်တွင်ဖြစ်ပါစေတွင်ဖြစ်ပါစေနဲ့မေတ္တာလေးပို့လိုက်လို့မရဘူးလားမေတ္တာပို့တဲ့အလေးကျင်တာရှိရင်ဘသူတွေ့တွေ့ကြံဖန်ပြီးတော့ကိုမေတ္တာကပို့လို့ရတာပဲကိုရှိတွေ့တယ်လို့စိတ်ကော
jama chanda basiru, puji nasega, cici ma cici ma ni. Eri kajar lebe, sega unu langgam si mandi ni maro, sega unu langgam li muine mazi. Tuk masih deh, si dah suku ada deh semua. Air si dah suku dijah tuh pobi lo, medali pola bos. Sebab orang itu gangsa ni, dilu mian lagi deh. Dilu ada itu gangsa ni luar sura, gua ada ni deh semua. Tuh gangsa ni si di kinsya mazi, tuh gangsa ni si di kinsya mazi. Tuh orang itu gangsa ni tu dia pilih ni dia jang. Tuh gangsa ni si di kinsya mazi, lu medali buara, bulu malu edo aula, lu edo aula no. Jangan macam na mazi, ma bunyi ni ba. Tuh gangsa ni si di kinsya na mazi, lu buda ni dalam be medali mahula. Meta benda meta tu makwa na berubah ni ku bica na di minyak kata si na kensi biar roda na pedika dinya ninya minyak dah duka misi ya ini ada sahaja sedih kensi masi kau jiu mara sedih kensi masi tiap kali aku cendirari ni carari kensi masi tiap si ini duka tiap kali lula rari tiap si ini aku tiap si ini aku lula rari kensi masi meta tu le makwa dah babi dah beli tapi aku si mama si kau nolong kau masih lulu tu ini lewe si kau nolong kau Pisau masih, makau nasi di, kencing awa masih, lu medali pupo. Toda jie lu tu lebet, toda hari kencing masih po. Sadi apa yang khusyuk madu relu luaranu, medali pupo mesuin, medali yang sejilin chicken sura dah. Ni mana luaranu, chicken nasi di pshede, chicken nasi belu nabe jibede, chicken nasi zakamu be, piopshede po. Dagaro, chicken lagi kudu, siapa yang kau jiu be? Kuat dia ya, kuat tu dulu meja Buddha ni dia suruh lewe. Kuat tu dulu meja Buddha ni dia tu ka, kuat chicken ni. Chicken ya dia beri, nampak dia beri kuat bono. Nampak dia beri kuat orang sisi di mata si bukut rawa alam ngah chicken ni ari. Kuna tu kuna dalam rasa doru, bukan rasa doru malu bo. Sendu budi mesti mian dulu bo. Meja boleh sejil ni chicken. Kurang alai luaran kuat chicken ni. Kuat tu boleh luar le kuat tu kuat chicken ni. Sisi di mata si buku terbalang ngah kuku chicken nyari. Dan benda jusar di bawah malay luri alai chicken ni, nadi alai chicken ni, nadi alai sengsau di ne barabeli. Nampak segar aku yang benda jane tidur le dua chicken lebe chicken nyari. Sagarega juga benda dia sama agarega. Tuan ada mai benda jane tidur jare dojang. Tanya terisani, tiang ne dia tanya terisani chicken lebe kau ne kau chicken nyari lu. Terus ye karang dagau ni bawah malay be. Tapi ni esa sih le. Turu fancy ni sedapkan ni jah, terisan ni bomale, chicken ni sih sih deh. Kau yang beda dah ni, tidur jahre, desi buku terbari, chicken lewe chicken jahre. Era garo, awas ya, kau sum kau jule sih dulu, lula asum, sih tenzo,
ောင်းကျိုးတရားလေးဖြစ်တယ်ဒီကောင်းကျိုးလေးရဖို့အတွက်ကိုပဲအထူးကိုမေတ္တာပို့ရမှာနော်မေတ္တာနဲ့ထိတွေ့တဲ့သက်ရှိပုဂ္ဂိုလ်တော်ဟာဒီအချင်းချင်းချစ်ခင်ကြတယ်ဒီကျိုးလေးကတော့မျက်နှိုးစရာအကောင်းဆုံးပဲပေါ့ချစ်ခင်ရဲ့အဓိပ္ပာယ်ဒီဘယ်လိုမျိုးတော့နမေတော့တက်မပြောကြရတော့ဘူးပေါ့လေလေးမျိုးပြောသွားတာလေကိုကိုရင်ကလေးလူတိုင်းပေါ်မှာချစ်ခင်တယ်ကို့ကိုအထူးကိုကအထူးပို့နေတယ်လို့ပဲလေကို့ကိုအထူးချစ်ခင်တယ်ပြီးတော့ရှိရှိတယ်မှာတက်ရှိပို့သွားတော်အလုံးကို့နမေတက်ပြီးပို့ဖို့မပို့ဖို့ရှိရှိတယ်မှာတက်ရှိပို့ကိုသွားတော်အလုံးကလည်းကို့ကိုချစ်ခင်တယ်ပြီးတော့ကို့ရဲ့မေတ္တာတတ်နဲ့ထိတွေ့ရတဲ့တခြားတခြားသောတက်ရှိပို့ကိုသွားတော်အချင်းချင်းလည်းပဲချစ်ခင်ကြတယ်အတိပ္ပယ်ဘယ်နှမျိုးလဲလေမျိုးဒါကတက်ရှိပုဂ္ဂိုလ်တော်ပဲပြောတာနောက်ဆုံးနာမ၅အနေနဲ့ကိုယ့်အတွက်ကိုပြန်ပိတ်ရှင်တော့မေတ္တာတက်တည်းအားကောင်းနေဆိုရင်တော့ရှိရှိဒီမှာကုသိုလ်တွေအကုန်လုံးကိုလည်းချစ်ခင်သွားတယ်မေတ္တာတက်တည်းအားကောင်းသွားတဲ့အခါကျတော့ဒါနာလည်းပြုလိုက်ခြင်းတာပဲဘသူဘာလို့တည်းဆိုပေးလိုက်ခြင်းတာပဲပေးဖို့အစဉ်သင်ဒါနာကုသိုလ်ကိုလည်းချစ်ခင်သွားတယ်ဝိယဝစ္စာသူတို့ဘာကအစဉ်အလုကုသိုလ်ကောင်းမှုတစ်ခုခုလုပ်တယ်ဓမ္မမောအလုတစ်ခုခုလုပ်နေတယ်တယောက်တည်းမနိုင်မနှင်းဖြစ်နေတယ်ကုညီဖို့အစဉ်သင်ဝိယဝစ္စာလေတိလ၅ပါးတိလလုံးကြောင်းစောင့်ထိန်မှုလည်းအစဉ်သင်ပဲမေတ္တာတက်အားကောင်းနေမှာတော့သူများတဲ့တတ်ပါအောင်မလားမတတ်တော့သူများပစ္စည်းလည်းမခိုးတော့သူများအိမ်ရာလည်းမပြင်းမာတော့လိညာတဲ့စကားမဟုတ်မှန်စကားတွေလည်းမပြောတော့သူရဲ့ရဲ့လည်းမတောက်တော့မေတ္တာတက်တည်းအားကောင်းသွားတဲ့ခါကျတော့တခြားသောဒါနတိလအဆက်ရှိတဲ့ဝေယဝစ္စအဆက်ရှိတဲ့ကုသိုလ်တွေကိုလည်းပဲချက်မသွားဘူးလားချက်သွားတာကုသိုလ်အလုံးကိုပဲချက်ခင်သွားတာနော်အဲ့တော့ကိုယ့်ရဲ့မေတ္တာဓာတ်နဲ့ထိတွေ့ကြလို့တတ္တဝါတွေချစ်ခင်တာနဲ့ပတ်သက်လို့ဒါမေတ္တာဓာတ်နဲ့ပတ်သက်လို့ရှိရင်လည်းပဲအထူးဆံပြအနေနဲ့ပြောကြရတဲ့ပုဂ္ဂိုလ်ပဲပေါ့ဝိနာခမထီဆိုတာတီယိုခက်မာတုံးကထင်ရှားတဲ့မေတ္တာနဲ့ပတ်သက်လို့ထင်ရှားတဲ့မထီပဲမထီမြတ်ကလည်းပဲခုနအရှင်ဖခင်လက်ထက်ကအရှင်သူပ္ပတိလိုပဲမေတ္တာကမ္မထံကိုပဲပင်တိုင်းကမ္မထံဖြစ်နေပွားများတယ်နေရာတနေရာမှာတောကြောင်းတောကြောင်းမှာလီလာပဲသတင်းသုံးတယ်လီလာထက်ပို့ပြီးတော့ကြာကြာမနေဘူးလီလာပြည်ပြီဆိုရင်နောက်တော့ကြောင့်တစ်ကြောင်ပြောင်းကိုယ့်ရဲ့မေတ္တာဓာတ်တွေမေတ္တာကမ္မထံအဓိကထားပေါ်မြောက်နေတာဆိုတော့ကိုယ့်ရဲ့မေတ္တာဓာတ်တွေနေရာအနှံ့အနီးကပြန့်နှံ့စေခြင်းလို့လည်းဖြစ်မှာပေါ့။တန်နေရာဆက်ဆက်ခီးသွားတာဝါသနာပါလို့တနေရာမှာကြာကြာမနေခြင်းတဲ့အတွက်နေရာခဏခဏပြောင်းတာလည်းဖြစ်ခြင်းဖြစ်မှာပေါ့။ကိုယ်ယဟန်နာဖြစ်မဲ့ဘူမိနဲ့တန်နေရာမှန်ကိုမတွေ့သေးတဲ့အတွက်ကြောင့်ဘူမိနဲ့တန်နေရာမှန်ရောက်သွားအောင်ကိုယ်ပဲသဘာဝတရားကြီးဟာသူပြုခဲ့တဲ့ကုသိုလ်တရားတွေကလှုံ့ဆော်နေတဲ့အတွက်ကြောင့်ကိုယ်ပဲလိလတခါပြောင်းပြစ်တာလည်းဖြစ်ခြင်းဖြစ်မှာပေါ့။အဲ့ဒါလေးလိုက်ပြီဆိုတော့နောက်တော့ကြောင်းတစ်ကြောင်းပြောင်းတယ်တော်တယ်မှာပဲအများတော်တယ်မှာပဲအမြဲတမ်းသတင်းသုံးတာပါပဲအဲ့ဒါတခါတော့စိတ်တလတောင်ကြောင်းမှာတော်ရကြောင်းတစ်ကြောင်းမှာသတင်းသုံးနေတယ်လေးလိုက်ပြီဒီနေ့လုံနေ့လေးလိုက်ပြီမနေ့ဖြန်မနေ့တခြားတော့ကြောင်းပြောင်းတော့မယ်လဲဆိုရောဒီနေ့လုံညာ9နိုင်10နိုင်အချိန်မှာကြောင်းပြင်ဘက်မှာငိုနေတဲ့အတန်ကြာရတကားဖွင့်ကြည့်လိုက်တယ်ရောတကားလှေကားအစွန်းမှာနတ်သားတယောက်ကယန်လူအောင်ဖန်ဆင်းပြီးတော့ရတာလဲဖြစ်ချင်းဖြစ်မှာပေါ့တဲ့မသူလေဖရာတပည့်တော်ရှင်ဖျားရဲ့ဇင်းရံကြောင့်အစွန်ကတပည့်ပင်မှနေတဲ့တပည့်ပင်ဆောင်တတ်ပါဖရာ။ဘာဖြစ်လို့ငိုနေရတာလဲ။အရှင်ဖျားမနေ့ဖြန်မနေ့တခြားတော်ကြောင့်ပြောင်းတော့မှမဟုတ်လို့တပည့်တော်ငိုနေတာပါဖရာ။ငါတခြားတော်ကြောင့်ပြောင်းတာနဲ့သင်ငိုတာနဲ့ဘာဆိုင်လို့လဲ။ဆိုင်ပါတယ်ဖရာ။အရှင်ဖျားဒီတော်ကြောင့်မရောက်ခင်တုန်းကဒီတော်ထဲမှာရှိတဲ့နတ်တွေတယောက်နဲ့တယောက်လုံးဝမတည့်ဘူးဖရာ။အမြဲတမ်းရန်ဖြစ်နေကြတယ်အမြဲတမ်းပြဿနာတက်နေကြတယ်တယောက်နဲ့တယောက်ထိုးလိုက်ကျိလိုက်ရိုက်လိုက်နှက်လိုက်ဖြစ်နေကြတယ်တယောက်နဲ့တယောက်ဆဲလိုက်ဆူလိုက်ကျိလိုက်မောင်းလိုက်ဖြစ်နေကြတယ်ဆေးရည်တိုင်းထွာနေကြတယ်မကြဖို့မနာသာရီနဲ့လည်းဆေးရည်တိုင်းထွာနေကြတယ်အရှင်ဘုရားမရောက်ခင်တုန်းကဒီတော်တွေကနတ်တွေဟာအမုန်းတရားတွေအညိုးတရားတွေနဲ့အမြဲတမ်းရန်ဖြစ်ကြဆေးရည်ကြနေဖရာအရှင်ဘုရားရောက်လာတဲ့နေ့ကစပြီးတော့အရှင်ဘုရားရဲ့မေတ္တာတက်အစွမ်းတတ္တိကြောင့်တပည့်တော်တို့တော်တွေကနတ်တွေတယောက်နဲ့တယောက်ချစ်ခင်ကြတယ်ညီညွတ်ကြတယ်တယောက်ရဲ့အကျိုးတယောက်သေးဖို့ရွတ်ဆောင်ကြတယ်ခါတိုင်းလူရင်ဖြစ်တယ်ဆိုတာလုံးဝမရှိတော့ဆဲရည်တယ်ဆိုတာလုံးဝမရှိတော့ဘူးအရှင်မြတ်သာမနေ့ဖြန်တခြားတော်ကြောင့်ပြောင်းသွားလို့ရှိရင်တော့တပည့်တော်တို့တော်ထဲမှာရှိတဲ့နတ်တွေတပည့်တော်ကအစာမနေ့ဖြန်ကစပြီးတော့ရင်ဖြစ်ကြတော့မယ်ဖေဟာဆဲရည်ကြတော့မယ်ဖေဟာအရှင်ဖျားမနေ့ဖြန်တခြားတော်ကြောင့်ပြောင်းသွားလို့ရှိရင်တော့အရှင်ဖျားရဲ့မေတ္တာဓာတ်နဲ့ထိတွေ့မှုမရတော့တဲ့အတွက်ကြောင့်တပည့်တော်တို့ရဲ့နတ်မှုကိုရမှာခါတိုင်းလိုပဲရံဖြစ်ကြတော့မယ်ဆေးရကြတော့မယ်လ
လူမှုကွန်ရက်မှာမယံဖြစ်ကြဆေးရတာမို့သူတို့နတ်မှုကွန်ရက်မှာကလည်းပဲယံဖြစ်ကြဆေးရကြနေအဲ့ဒါရှင်ဝိသကမထေမြတ်ရဲ့မေတ္တာတည်းနဲ့ထီးတွေ့နေတဲ့ကာလတွေမှာတော့သူတို့နတ်မှုကွန်ရက်မှာလည်းယံဖြစ်တာ ड़ी ဆေးရတာ ड़ी မရှိတော့မေတ္တာတတ်ကြအရှင်ဝိသကမထေတဘာတွေရဲ့မေတ္တာတတ်ကြောင့်ကိုယ်ပဲနတ်တည်းရဲ့နှလုံးသားမှာမေတ္တာတတ်ပြီးတူပွားပြီးတော့စိတ်တည်ပြောင်းလဲသွားကြစိတ
when young daughter, young, young shit, they say it is from a shiro. Dajan Shempia, Dama Miazi, Mayasabane, Manafian, the child of Yama Biaman, La Pia, Piadibiro, Namuku, Yagaligul, the Shelly song, a Jibang Piabo, Eddie Roma Ili, Nadi Manilu, Nadi, Diamedia. Chicken, you jade, Yaman Pija, Massaja, Usu, and Olive, now Lila said the end of Maumeli. Said the end of Miao. Lila Biro, Langu Viao. The babies on a Langu, Rakunalewe, Bianazaga, Bioja. Gay, now Lila sent Eli Baumeli. Lila Bira in Langu Via. Shimagale, now Lila, the Danta, do ya via. Didora, my baby, Dagamatango, Ben and Gamatamshin, a bombyari. That even I will but an alile do a video, Shubari. Medali Bulai, we but an Ali Shulai, Medali Bulai, we but an Ali Shulaine, Bulai Shulai is a Gashi and Yolohu, Medali Dominibola, we but an Ademni Shulai, Lusu Ramahuno, Medali Mini, Gazi, La Bualai, Seven La, we but an Ali Shulai, Sazi Ajambo, a Simbi the Lubo, Ayun Tisha the Lubo. At a Medane, we but an ago, time found Ninine, Pomia like Dead to it, that Hey Yellow Deca, a dine of house or a she really, a dine you of how you. Medago dying Julian is bought out of Weber than I go of how Julipo. Medaga of how Jew solution, Weber than I go dying Julipo. Tame with our come at Himagaro, what dying Junior for Jew sort of Pejuga boom yale, a table mora mutima bono. Rob, at time Medane, Weber than I go, at time found Ninine, Bomia, Yellow Lady Cajaro, Menya, Punyan Sure, Wete, Lala Lidi, Portola Rabo, at a with our come at tea, Didorema by Medane, Weber than a drift, Bomalada. Yahan didore mawe yahan apshe doar. Didore jam mawe yahan apshe te. Yahan apshe biro le lila jin lala nguni piano. Na suno didore mawe sese dren don didore mawe brini ban sanayari. Meda bole seji le chicken. Meda jajam meda budhare dajam kuye meda dene tidure pogo darawari. Tiyane dia chicken doajari ninyo doajari silung doajari ninyan doajari sura meten shaula. Ten shari. Taja, go ye, Lupesi, go ye, Jelaya, Nina, Lupesi, Vipipi, Shishi, my JJ, Bema, Lupesi, Vipipi, Tananga, Lumi, Pipi, the Gava, Lumi, Pipi, Alo, Chichi, King, Ni, Yunne, Ninian, Zi, Jene, Sui, Meda, Daddy, two Bolu, Mulula, Dianadia, Machimaki, Meni, Menyone, Caesar, Nina, Lu, Mayana, Neduri, Caesar, Nina, Lu, Jado, Meda, Daddy, two Bolu, Neme, Nangandu, Nangana, Tiao, Chen, Tiao, Chenga, Meda daddy, two polonilu, meda daddy, Aga Mandan, Nanga, and Bianani Mesu, Nanga, no eat to Kulumha, or do another maru with an Raminu needed do uglilu, with a car material needed do uglilu, Tananga Lama do ugly to Kulu, Shibiro, Gavadama, you are the Alusu di Raveli, Gavaida, you are eating your fit, Suzi Raven, Nanga, and Nanga Lumha, Meda, you are eating your Shibiro, Nanga, and Nanga, Alumye, Meda, daddy, down. Alum, the Fenadabe, Sunday Ninalu, Simbi Biro, Ninja Yi, and Yanzumia Namula. Ninja Yi Bello, who Hulu Ninja Uma Suramuna, the Alchin, Enazu, the Zujin, the Zujin, Midazu, the Kune, the Ku, Lupezi, the Kune, the Kuye, Jama Shide, Ninja Yi Alumu Suluvari. Meda Bolin, Sejilin, Chicken, Begindi, Jesu Roshin, we will share of Yashi Sanga. The Kara, we will join it, Bimbe. Jualama Ivoma, Jualama Idama Jua and Inaliga Sabiro Boli, you are taking Sabiro, Noana Gong, they than Huinija. Varavian Jarabian Huija, the Ganga Huit Juale Timian de Kaja, another Uri Boli, and a jury near two kind of Kaja and Dianaria, Duri, you see, Nalo not to be another Ganga like we. The lazy, who like to be like, who like to be like neighbor? Be the Luale, who can be Nalo not. We really got a Kabian to be a Bian Lamboli. No, Anagong. The Gaunet Gong, who like to be like, who like to be in a Yolanda shall to be ya. Twelve year in a sonjero. We will jaw Nati Jaunari. Just say we will jaw. Tuni and Edu Jaunu Koraba, we will jaw Dibo. Dore down the master of Jaunu Kojari. Sagai Machi Jauni Lubo.
အဲ့ဒါဝေဘူးကြောင်းနဲ့လေရောက်လာရောအသေးအံအသေးအကြီးထွေးနေကြတဲ့နွားနှောက်ကောင်ဟာလုံးဝမဟွေတော့ဘဲနဲ့ကြောင်းဝင်နေလေရောက်ရောတကောင်မွေးခန္ဓာကိုယ်မှာပြီးနေတဲ့သွေးတွေကိုနောက်တကောင်ကရှက်ပြီးနေကြတယ်မျက်နာပေါ်မှာတကောင်နဲ့တကောင်ဝှေ့ထားကြတာဆိုတော့ဒဏ်ရာတွေအကြီးကျယ်ရောက်ပြီးတော့သွေးတွေအကြီးကျယ်ယူစီးနေတာပေါ့ကြောင်းဝင်နေလေရောက်ရောတယောက်ရဲ့သွေးတယောက်ကရှက်ပြီးနေကြတယ
ဖွေမိတာခွန်းလို့ပါကွာတောင်းမှမာရီနွားစကားနဲ့တူတူတူတောင်းမှန်ကြမှာပေါ့ပြီးတော့မှတကောင်နဲ့တကောင်ကြီးငင်းနာနာချစ်ချစ်ခင်ခင်လေးနဲ့ရှာလေးတွေနဲ့ရက်ပြီးနေကြတာရွာလမ်းမှာတော့ငါရွာထိတ်နဲ့ရွာလမ်းတစ်လျှောက်လုံးမှာအသေးကြီးဒေါ်ကြီးဒေါသတကြီးနဲ့ထိုးကျိတ်နေကြတဲ့တူဝိတ်နေကြတဲ့ဝိတ္တန်နေရတဲ့ဒီနွားနှစ်ကောင်ဟာကျေးဇူးတော်ရှင်ဝေဘူးဆရာတော်ဖျားကြီးနဲ့တကွာယဟန်သာမဏေသီလရှင်ကြီးယောဂီသူတော်စင်ကြီးရဲ့မေတ္တာဓာတ်ဒီပြန့်နှံ့နေတဲ့ဝေဘူးကြောင့်ကျောင်းဝင်းပရဝုန်နဲ့မေတ္တာပရဝုန်နဲ့လည်းရောက်လာရောစိတ်တွေလုံးဝပြောင်းလဲပြီးတော့တကောင်နဲ့တကောင်ဟွေ့ကျင်တဲ့စိတ်လုံးဝမရှိတော့ဘူးစိတ်တွေလုံးဝပြောင်းလဲပြီးသွားပြီးတော့တကောင်ရဲ့သွေးကိုတကောင်ကရစ်ပြီးနေကြတယ်တကောင်ရဲ့ဒဏ်ရာကိုတယောက်ကအငွေးတက်ကလေးအငွေးတက်ကလေးပြီးနေကြတယ်အငွေးတက်လေးပြီးနေကြတယ်မေတ္တာတန်နဲ့ထိတွေ့သွားလို့ရှိရင်တတ္တဝါတွေချစ်ခင်သွားရတယ်ဆိုတာအမြဲတမ်းထင်ရှားပါတယ်ကျေးဇူးတော်ရှင်ဝေဘူးဆရာတော်ဖျားကြီးနဲ့တကွာယောဂီသူတော်ယဟန်သာမဏေသီလရှင်ယောဂီသူတော်စင်ကြီးရဲ့မေတ္တာတန်နဲ့ထိတွေ့လိုက်တဲ့အခါကျတော့နွားနှက်ကောင်ငကိုယ်တုံးကဝိနေကြတာတိုက်ခိုက်နေကြတာမေတ္တာတတ်နဲ့ထိတွေ့လိုက်တဲ့ခါကြတော့မှပဲမတိုက်ခိုက်ကြတော့ဘယ်နဲ့အတိုက်ခိုက်ရစရေးစာချုပ်ချုံနိုင်သွားကြတော့တယ်မေတ္တာတတ်နဲ့ထိတွေ့တော့မှပဲအတိုက်ခိုက်တွေရစဲသွားတော့တယ်ပေါ့ဒါကြောင့်ဆိုလိုက်ပါအောင်မေတ္တာပို့လင်းမေတ္တာပို့လျင်စိတ်ကြည်မေတ္တာရဲ့အကျိုးတွေတော့အများကြီးရှိတာเนาะထင်ရှားရလေးကိုဝေနမူနာလေးဆောင်ဖို့လေးဆိုပေးတာမေတ္တာပို့လျင်စိတ်ကြည်လင်ချစ်ခင်ဘေးကင်းသည်ဘေးကင်းတဲ့အကျိုးလည်းပဲမရဘူးလားဘုသူဘေးကင်းတာရောပို့သူလည်းဘေးကင်းတာပဲမေတ္တာတတ်နဲ့ထိတွေ့ကြတဲ့ပုဂ္ဂိုလ်တော်ဝါးတွေအားလုံးလည်းပဲဘေးကင်းကြတာပဲခုနနွားနှကောင်ဆိုလည်းပဲတိုက်ခိုက်နေကြတယ်တိုက်ခိုက်လို့နာကျင်တဲ့ဒဏ်ရာဆက်ပြီးတော့မတိုက်ခိုက်ကြတော့ဆိုမှတော့နာကျင်တဲ့ဒဏ်ရာတွေဘေးကြီးกินမသွားဘူးလား။နာကျင်တဲ့ဒုက္ခတွေกินသွားတော့တာပေါ့။ဒါဘေးရန်အနည်းကင်းနေ။ဒါမေတ္တာပို့ခြင်းရဲ့အကျိုးတွေထဲမှာဘေးရန်အနည်းကင်းရှင်းခြင်းဆိုတဲ့အကျိုးကလည်းထင်ရှားတာပဲနော်။လူတွေမေတ္တာပို့ကြတာအများအားဖြင့်တော့မေတ္တာပို့ရင်လူချင်းလူခင်ပေါများတယ်။မေတ္တာပို့ရင်ဘေးရန်အနည်းကင်းရှင်းတယ်ဆိုပြီးတော့ဘေးရန်အနည်းကင်းရှင်းခြင်းလို့လူချင်းလူခင်ပေါများခြင်းလို့မေတ္တာပို့ကြတာများတာပေါ့။တကယ်တမ်းကျတော့ကိုယ်ကြောင့်သူတစ်ပါးကောင်းကျိုးချမ်းသာရရှိခြင်းနဲ့မေတ္တာဓာတ်ကြောင့်မေတ္တာဓာတ်နဲ့ပဲမေတ္တာစိတ်နဲ့ပဲမေတ္တာပို့ရမှာအဲ့ဒီစိတ်နဲ့ပို့မှလည်းမေတ္တာရဲ့အကျိုးအနိသင်ကပို့ပြီးတော့ထင်မြတ်တာနော်ကို့အတွက်လူချင်းလူခင်ပေါများခြင်းဘေးရန်နေကင်းရှင်းခြင်းဆိုတဲ့ကောင်းကျိုးတွေကိုတမင်တကာမရည်ရွယ်မတောင့်တပေးမဲ့လေသူတစ်ပါးကောင်းကျိုးလူလာတဲ့မေတ္တာစိတ်တန်တန်လေးနဲ့မေတ္တာပို့နိုင်မယ်ဆိုရင်မလူချင်းလေးရလီဆိုတဲ့လောကသဘာဝဓမ္မသဘာဝအတိုင်းပဲကို့အတွက်လည်းကောင်းကျိုးတွေမလူချင်းအဆုံးရရှိတယ်ဘေးကင်းနဲ့ဘေးရန်နေကင်းရှင်းနဲ့တာရကအထူးထူးပြောစရာမလူမျက်စာပြန်ရှင်းအောင်ကြီးရှင်းပါပဲကြည်ပေါ့အောင်ကြီးရှင်းပါအကြောင်းပြောတဲ့အခါကျတော့ဟိုသချင်းမှာပဲကြည်လိုက်ပေါ့လေမေတ္တာဓာတ်နဲ့မေတ္တာဓာတ်နဲ့ဗုဒ္ဓမြတ်စွာပြီးတော့ပါတယ်လေအောင်ကြီးနဲ့အောင်ကြီးပထမပါအောင်ကြီးနဲ့အောင်ကြီးပထမပါဆိုတော့အောင်ကြီးကနှာခါထန့်နေမှာပေါ့အဲ့လိုအောင်ကြီးကအောင်ကြီးပထမပါလို့ပဲထင်နေရတဲ့အခါကျတော့တချို့လည်းနောက်ကြတယ်လေမေတ္တာဓာတ်နဲ့ဗုဒ္ဓမြတ်စွာအောင်မင်းကအောင်ဝင်းရောက်ခမှာပါဆိုပြီးတော့မနောက်ကြဘူးလားအဲ့ဒါအောင်ရင်တန်ကထပ်ပြီးတော့ဆိုတယ်လို့ထင်လိုက်လို့တကယ်တော့မဟုတ်ဘူးเนาะမေတ္တာတတ်တဲ့ဗုဒ္ဓမြတ်စွာဆောင်းနှင်းခဲ့အောင်ခြင်းပထမပါနောက်ဟာတွေကြတော့ဒုတိယပါတတိယပါစသည်အဖြစ်ပေါ့မေတ္တာတတ်တဲ့ဗုဒ္ဓမြတ်စွာဆောင်းနှင်းခဲ့အောင်ခြင်းပထမပါအောင်ခြင်းတွေကိုဆောင်းနှင်းခဲ့တယ်လို့ပြောတာเนาะအောင်ခြင်းခဲ့အောင်ခြင်းနဲ့အောင်ခြင်းပထမပါဒီလိုမဟုတ်ပါဘူးအဲ့တော့မေတ္တာတတ်တဲ့ဗုဒ္ဓမြတ်စွာမြတ်စွာဘုရားရှင်ဟာအောင်ခြင်းတရားတွေကိုဆောင်းနှင်းလာခဲ့တယ်ဘာနဲ့ဆောင်းနှင်းလာခဲ့တာလဲဆိုရင်မေတ္တာတတ်နဲ့ပဲဆောင်းနှင်းလာခဲ့တာနာလာဂိရိဆင်ကြီးနင်းသက်မဲ့လုပ်တဲ့အခါကျတော့မြတ်စွာဘုရားဝင်လေထွက်လေရှုမှတ်လိုက်တာမဟုတ်ပါဘူး
အရထုဖလားသမဘဝင်စားနိဗ္ဗာန်အာယံပြလိုက်တာမဟုတ်ပါဘူး။ဆင်းကြီးနင်းတမ်းပဲပြီးကင်းသွားအောင်ဆင်းကြီးနင်းမတတ်အောင်ဆိုပြီးတော့ဝင်လေထွက်လေရှုမတာတို့တခြားကမ္မထံရှုပွားတာတို့တမဘဝင်စားတာတို့ဒါတွေလုပ်လိုက်တာမဟုတ်လောလောဆယ်ကြုံနေတဲ့ဘေးရန်အနေနဲ့ကင်းရှင်းဖို့တဲ့ဒီအချိန်မှာလောရမယ်အလို့ဟာမေတ္တာပို့တယ်အလို့ပဲ။ဒီနာလာဂရီဆင်းကြီးရဲ့ဒီမူးနေတဲ့နာလာဂရီဆင်းကြီး
Anagiri Senji dekau neboma subio miro puda lain de. Rabiana ni ne beda dari damiliu ayang ni syatu am siapa mahu lethaya gani dunia suang lelalusi leyang bubiro agang doa dulu. Tetapi alam boma syantar de beda dari gua tiap tahu gua subio mulai do bubiro sondari temya doa rapo. Dan Anagiri Senji sejani lama jabido piagu siku ucaya rori. Jadi masa kasar itu sesuatu yang biasa, no. Mereka jadi tiada cina suami, mereka buruk amalan, dan tiada cina suami gomu boleh, mereka buruk semua, tiada cina tuh jiwa. Kalau mereka dah gugur tiada amu mesin, tadah walau jamaah china jawab sih, tadah udia gugur, cincin biru berbubu, macam macam benda gugur dia yang ada lupa bubu, tadah cincin mana mereka dah tiada orang mahubau, no. Tadah lelaki sendal luyang, bubiro, yoga sedar lumiu, kekiri jauh nilu, kekiri lumiu, amit dah buruk lumiu. Lumen sana tu kuku tu jaja si ni lu, eri lumen sana biang lu, tu buram lu, eri lu, tu kesan ya tu, tidak ini nyombi lu bujang ni so na change bi bu bu biara. Poma asing aro, macam macam penel dirian ya lu, pulu ya barai, pulu besan dari temya barai, pule kamar dia ya gu tu buat aresan tu boleh, na melita biro meda bu budu bawa, jamah chan awasi, lingas aje lu bu biru sih, eri meda dale gu, jam sian biro tarawa alu, jamah chan aja awasi. Tadawa alam jamaah chana jawazi subro. Tadawa alam bama pshamiro meda bu. Tadudia ko pure meda jathe. Datafaga surang dafaga no. Tadawa tadudia ko pure meda jathe. Tadawa alam bama pure meda jaga. Bubiro ian jima doabjane. Tadudia ko pure meda jaga ro tiyau sa meda bu. Tadawa seyau suya seyau sa bu. Yau dia su yau dia sa. Yau bang dinci nana suya. Dinci nana sa meda hari suro. Meda bang dinci nana suro. Meda da ari gali. Pupiro jima doara po. Meda maha da ala nyiu. Chisaya ma po. Sajawala nana masyidya tarwa alu. Jamma chana jabasi. Kuya nung naraka meda ka tekeku maha da ala nyi. Shadore sajawala nana masyidya. Tarwa nana si janan doare. Ya sajawala nana sajawala ye. Swayen tadiri le pupiro bisu doara po li. Tadawa sejawala anana masyidya tadawa alu. Jamma chana jabasi. Biro ma. Ku meda tubu jina si bian ayam. Tiulai biro. Badu bewa. Jamma chana wazi. Pekisa li belu sembi wazi. Sadiya pshin. Meda li tubu dala yare. Chunglai chelai po. Medu lu weli. Meda li pshan biro bolai. Bian su lai. Pshan biro bolai. Bian su lai. Eri li bulu shin. Siga li ma nyimwe ro. Meda dhati gali. Bu biro. Tiyao dwari. Meda bolin seji lin chikhen. Begin di. Biaya ni, saya saya membaca jurnal yang kami umaroh. Tarawah alam bama, pesan hari meda hari gua. Ni hari tiap hari mana, suzi biru meda hari, polo layari. Ni anak biar ni ni awak juga mampululi nak kan dah. Hari mampulu awal dia sayuri thaji, hari sayur mida melau naopo. Ni awak ni lemah di nasi guli biar thayu ni ramih melau mau. Rasa budaya ni alam gua, kurang mat. Ni awak suzi lade kajaroh. Budaya siha bubur biar thandoari. Kerjaan lo tu luar dekat, tu tu mungkin bayar ane di jurnal kama, ti bayar ane ika kencing musorah kah, meja dana majara. Mani pada tu dah mah, mani pada na belu juga, mesti apa sih ngah, mino mule. Mani pada na belu kah, fiah usah dahu. Tadi dah silu sih, mieran kau ni, mieran mechanari, mieran me mimya de, mieran me bayar kencing mara elu bioro, lija boli, lija bioro mesti apa sih ngah. Tadi siapa? Kakak dengan kau ni, kakak dengan cina ni, kakak dengan mimi ada sura garu, mama ni. Tapi mana tadi siapa yang kakak dengan mimi yang mau ni? Tarawari bama, cama cina si jenis muda jadi puna ni ma. Tarawah alam ya bama, muda puni ma, muda jadi seni ma, muda bawa na bani ma dalih. Kakak dengan biaya kena wari. Tadi siapa? Tadi agau ni, tadi ni biaya ni ni mungkin kiri dah biaya no kini kena apa? Tetapi buku terawasure biangaro, meda puma dah kemari. Tapi asalnya korai, mino murara,
let do leve chibo, nalagri sensor at the ship be an ejun kajaro, medave burabe. The chale shibedi, nyai shirabe, or medabu madali, be and e, kishinine. Women and a badder of lasu, jina yobo, so labo medabuli. Meta yili, Ijan like da, Sura. Meta bunida, Kureura, Surura Mobu. Meta le bibulu di. Tadawalu jama chana javazi. Meta ro bunidave. Meta ma bibusu lebe Ija mamala. Sura idi mabeji boli. So dot hada de luga. Menelina going on ila soita. Tadawalu jama chana javazi. Meta do relesio. Tabida da avira hondu sadi relesio. ကျောက်တမကျောက်တနေ့အများစွာစသည်လဲရုပ်ကိုရတဲ့မှာမေတ္တာဘူတွေအကုန်လုံးရုပ်ပြီးတော့အတန်အကျေကျေနဲ့မေတ္တာဘူနေတယ်မေတ္တာဘူတဲ့ဆိုတော့ဘူမေတ္တာတော့ရှိတာပေါ့သူများတွေအိတ်ကောင်းနေတဲ့အချိန်ကိုကအတန်အကျေကြီးနဲ့မေတ္တာဘူတဲ့ခါကျတော့အိတ်နေတဲ့သူတွေကနိုးသွားတယ်အိတ်မပြောတော့ဘူးတစ်ချက်တစ်ချက်ကြီးစီတောင်ခောက်လိုက်သေးဆိုတော့ဘူဆူပေါ့အဲ့လိုမေတ္တာတွေအကျေကြီးအော်ဘူနေတဲ့ခ
ကျမ်းမာတာလားမကျမ်းမာတာလားတော့မပြောတတ်ဘူးကိုယ်အိမ်ထဲမှာရှိတဲ့တရားဝါတွေကတော့မကျမ်းမာတော့ဘူးအလုပ်တွေစီးတယ်ယုံနေမှလည်းပဲလုပ်ဒီမှာအလုပ်တွေကတခါတည်းကျတော့လွယ်ချုပ်ကုန်နေဆုံးမချက်တည်းကမှားကုန်နေမမှားဘူးပဲထောင်းတော့ခေါင်းမကြီးစိတ်မကြီးနေမပြောရှင်တော့ဘူးလीတတဝါအလုံးကျမ်းမာချမ်းသာကြပါစီဆိုပြီးတော့တိတ်ဆိတ်ညီတဲ့နေချင်းသူများတွေအိတ်ကောင်းနေချင်းအကျေးကြီးမေတ္တာပို့အပြင
ကျမ်းမာပါစေလို့တော့မေတ္တာပို့နေတာပဲဒါပေမဲ့ကိုယ်လုတ်တဲ့အလုပ်ကသူတို့ဘာမှမကျမ်းမာမဲ့အလုပ်ကိုလုပ်နေတာလीမေတ္တာတော့ပို့နေတယ်မေတ္တာမပေးတာပေါ့အတန်းကြီးကြီးမေတ္တာမပေါ်တော့မဆုလို့ချင်းနေချင်းကဘာမှမတူဘူးတော့ပို့ခြင်းပို့ဒါပေမဲ့သူများတွေအိတ်နေတဲ့ချိန်တဘာဝတရားရလေတကယ်ကိုအိတ်နေရာမဲ့ချိန်မလို့အိတ်နေတာသူဘာသာသူအိတ်နေတဲ့ချိန်မှာကိုယ်ကစောစော ဆိုရည်ရဲ့အိမ်ရမွန်ထားလို့စောစောထားတာပဲဖြစ်ဖြစ်အိတ်ချင်းနဲလို့ပဲစောစောထားတာပဲဖြစ်ဖြစ်အစိုးရထားပြီးတော့အတန်းအကျည်ကြီးနဲ့အော်ကြီးဟဲ့ကျင်မေတ္တာပို့နေမယ်ဆိုရင်အိမ်သူအိမ်သားတွေမကြမ်းမှာမချမ်းသာတော့တဲ့အတွက်မေတ္တာတော့ပို့နေတယ်မေတ္တာမပေးတဲ့အတွက်ကြောင့်မေတ္တာရည်လီအေးချမ်းလိုက်တာလို့ပြောလို့မရဘူးအတန်းကြီးနဲ့မေတ္တာပို့နေတဲ့အတန်းနားထောင်ပြီးတော့အေးချမ်းလိုက်တာအေး
ကြီးချမ်းလိုက်တာဆိုတာပုံမေတ္တာနဲ့လေပြည့်စုံရမယ်ပြီးမေတ္တာနဲ့လေပြည့်စုံရမယ်မေတ္တာပေးတယ်ဆိုတာကိုကြောင့်သူတို့ဘာစိတ်မစင်းအောင်သူတို့ဘာဆူကျူးမဖြစ်အောင်အမြဲတမ်းတရားထားနေတာသူတို့ဘာစီစင်းရမယ်လို့သူတို့ဘာဆူကျူးဖြစ်မယ်လို့ကိုလုံးဝရှောင်ကျင်တာကိုကြောင့်သူတို့ဘာစိတ်ချမ်းသာအောင်သူတို့ဘာကောင်းကျိုးဖြစ်အောင်မယ်လို့တာဒါမေတ္တာပေးတာပဲ အဲ့တော့ကိုဘာပဲလှုပ်လှုပ်ဘာပဲပြောပြောငါဒီလိုလှုပ်ဒီလိုပြောလိုက်လို့ရှိရင်သူတို့ဘာအကျိုးများထိခိုက်သွားမလားသူတို့ဘာစိတ်ဆင်းရဲသွားမလားသူတို့ဘာဆူယူဖြစ်သွားမလားသူတို့ဘာကောင်းတဲ့ခါကြဆင်းသွားမလားစသည်အားဖြင့်စဉ်းစားရမယ်ဘာမှအကျိုးမရှိဘူးဆိုရင်မလုပ်နဲ့ပေါ့မပြောနဲ့ပေါ့ကိုကြောင့်ကိုတခုခုလှုပ်တော့မယ်ပြောတော့မယ်တရားလှုပ်လိုက်ရင်ဒီဟာပြောလိုက်ရင်သူစိတ်ချမ်းသာသွားမ
ကျမ်းမာချမ်းသာစီမဲ့အလုပ်ကိုတကယ်လက်တွေ့လုပ်နေတာဖြစ်တဲ့အတွက်ကြောင့်မေတ္တာပေးရလို့ခေါ်တယ်။ကျမ်းမာချမ်းသာပါစီလို့မေတ္တာမပို့ရင်နေပါ။သူတို့ဘာကျမ်းမာချမ်းသာစီမဲ့အလုပ်ကိုတကယ်လက်တွေ့လုပ်နေတာဖြစ်တဲ့အတွက်ကြောင့်မေတ္တာပေးရပဲ။ကုရှိပါရမီမေတ္တာစီကံဆိုပြီးတော့သူရဲ့နဲ့သူအခမဲ့စေဝါကုသပေးကြတယ်။ဆရာဝန်တွေကလည်းမေတ္တာနဲ့ကုသပေးကြတယ်၊သူနာပြုတွေ လောဘပီတွေဝေယဝဆရီကလည်းမေတ္တာနဲ့ကုညီကြတယ်။နတုနာပီတွေဆိုတော့ကုသတဲ့ထွေလဲပါကြမှာပေါ့လေ။ဝေယဝဆလုပ်တဲ့သူလောဘပီတဲ့သူတွေကလည်းပဲမေတ္တာအပြည့်ဝနဲ့ကုညီဆောင်ကုညီကြတယ်ဆောင်ရှောက်ကြတယ်လှူတဲ့ပုဂ္ဂိုလ်တွေကလည်းပဲမေတ္တာအပြည့်ဝနဲ့သူတို့နဲ့အနာနဲ့တင့်မဲ့စေဝါစေဝါတွေလှူဒါန်းကြတယ်။ဘလောက်ပဲဇီကြီးရင်ကြီးပါစေ။
Yoga, Piafuda, Tigabe, Subiro, Meda Singa Luna Meta Redame, Jidu Gaune, Siri Guwe, Adom Jujari. Taku Semia, Mida Zugabe, Tiga Damo Yubiro, Shibarmi Meda Singani, Jamai Huroidi, Bini Jarabo. Taladala, the guy who made me know the Maito Mimino, Mida Zu. Konyazi, the Siwa Kudabu, Jamai Hurodwe, Lazen Lazen, Nezu, Jatin Dosejo, Konja Kanyayari. Tasimamidazu, Kuchadiru Barusare, Nigo Niguri, Nigo Monomari, the Nejeni, Mesuiri, Lawari Bija, Meta Biwane, Gunijarabe, Siawani, Dunaburi Gale, Meta Biwane, Kuda Bija, the Meta Birabe. Siawani Dunaburi, Lawa Bijare, Duri, Lucianegara, Lunari, Yoga, Jokina Bazi, Jokina Baziduro, Say Tegane, Meta Buchema Bume, Meta Mabuji, who were Taono, the Feta Jama Melugo, to get Ledu, Lonely Dejam, Meta Bia Yavde, Siwa Kuda be like Dejam, Mamanganga Yoga, Shafu Biro, Yoga Ned Dede, Sigan Wagango, Bibiro, Kuda like Dejam, and Ayoga, Pyokin Biro, Jama Jin Chana Jin, Bizu Madajaulan. Please don't worry, I'm a little bit of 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 a Akulu Truvaye Jama Iluachaku Psi Biramu, Pinya Iluacha Psi Bira, Sazia Wosia Nizia, Luacha Shire to go Sazia Wosia Nizia Biramu Jaro, 2 meter Birabo. Elo 2 meter Biramu, Kunalumu, Kubadago, Kudu Yajan of Yashikurabe, Meta Burabe, a Chini Chingajibra, teaching than Jay Meta Bum of Yashikume, but you pretend Yume Suye, Inuinari, Inilude, Nudwali me, Ibe Jali me. Jama, my filly, my jama, you ticket, all in me, Lora, my beam machine, filly, me, Lu. Did you say Tali Tabiro? Then do do line, good, goza, jayo, lina, line, way, you may solution. Ain't doing that, you bomb, meta, be a miagula. The Google logo, quick, Piagego, meta, burello, boma logo, lonely, yene, gove, the fago, the shelly song, eh, gibiro, the vada, ticket, see me logo, loma, malufene, the vada. ကောင်းယူရှင်းအောင်ကောင်းယူပြန်ဆိုရင်သူပုံမှန်တိုင်းတိကျကြမ်းမှချမ်းသာတော့အပူကြမ်းမှချမ်းသာတော့တော့ချက်လုတ်လိုက်တာတော့မဟုတ်ဘူးသူဘာသာသူပုံမှန်နဲ့အေးဟွာပြီးတော့ပုံမှန်တိုင်းပဲကြမ်းမှသွားတာပဲတကယ်မလို့ပုံမှန်မေတ္တာပေးတယ်လို့ပြောတာသူဘာသာသူပုံမှန်အိတ်နေတဲ့အေးကြီးလေးမပြပါစေနဲ့ဆိုတော့မေတ္တာတက်ကလေးနဲ့အေးကြီးမပြအောင်ကိုဘာသာကိုအတန်တူတူလေးနဲ့ပဲဖျားရှိခိုးမေတ္တာပို့နေ
ပုံမှန်မေတ္တာပေးတာကလည်းအမှန်ရည်ကြီးတာပဲအပြင်မှာတော့ပရဟိတလူတွေလုံနေတာပဲအိမ်မှာကျတော့အဲ့လိုမျိုးနောက်ဆက်ပြီးအိမ်သွင်းနေတာဒီနောက်ဆက်ဖြစ်လုံနေဆိုရင်လည်းပဲတစ်ဖက်ကလည်းအကုသိုလ်ရမယ်တစ်ဖက်ကတော့လည်းအကုသိုလ်မရှိဘူးလားဖြစ်မှာပဲပြိမေတ္တာကလည်းအမှန်ရည်ကြီးပါတယ်ဒါကြောင့်ဆိုလိုက်ပါမေတ္တာပေးမှကောင်းကျိုးရဒုက္ခညီအီမီ မေတ္တာပြီးတယ်ဆိုတာကကိုယ်ပါပဲလို့ကိုယ်ပါပဲပြောပြောသူတော်ဘာမထီးခိုင်အောင်လှုပ်တာပြောတာသူတော်ဘာကောင်းကျိုးရှိအောင်လှုပ်တာပြောတာကိုပြောတာပါပဲအဲ့တော့ပုံမှန်မေတ္တာပြီးတာကိုပဲမြတ်စွာဘုရားရှင်ကမေတ္တာသုံးပါး55ခြေဟောထားပြီးတာတက်ကောဥစုစာသူဟုစုစာကနေစပြီးတော့နတ်စာခိုးတာမာစရိကင်းစီရီနာဝိညူပရိဥပါဝတေယုံအဲ့ဒီ55ခြေနဲ့ပြည့်စုံတာဟာပေးမေတ္တာရဲ့အရည်သွေးတွေနဲ့ပြည့်စုံတာပ
negara guru kita itu rawai lewatnya fizik biro, sahaja awak siang ni siari biramu. Jema ini binya lewatnya di fizik biramu, bahama malu buat tau no. Di sana aja ni biasa ni le seminggu we, meja bibi dah bisni le, kau jangan tu rawai china ni le po. Jema ni lewat luar ni lewat jawa mesono, dago, sengsau naya me, ikan siam me, kau ye sengsau ini kau mian mian dini me, kau ye ikan kau mian mian siam me.
ကိုယ့်ရဲ့ပိုင်ဆိုင်မှုတွေကိုအမြဲတမ်းတိုးဝအောင်ကြိုးစားနေရမယ်ပိုင်ဆိုင်မှုဆိုတာပစ္စည်းဥစ္စာတစ်ခုတည်းဆိုလိုတာမဟုတ်ဘူးပစ္စည်းဥစ္စာလည်းဒီတိုင်းမဟုတ်ပါဘူးသူတို့ဘာကိုပေးကမ်းလှူဒန်းပြီးတော့မေတ္တာပေးခြင်းနဲ့ဆိုရင်ကောင်းကျိုးရွတ်ဆောင်ခြင်းနဲ့ဆိုရင်အထူးမေတ္တာပေးခြင်းနဲ့ဆိုတော့ကို့မှာပစ္စည်းဥစ္စာရှိအောင်ရှာထားမှရမှာပေါ့ပစ္စည်းဥစ္စာတော့မရှာဘဲနဲ့စီးပွားရေးလို့တော့မလုပ်ဘဲနဲ့လှူပဲလှူခြင်းနေတယ်ဆိုလို့ရပါမလားမရှာဘူးနော်သူတို့ဘာကိုပေးခြင်းလှူခြင်းနဲ့ဆိုရင်တော့ပေးနိုင်လှူနိုင်မှုတဲ့ပစ္စည်းဥစ္စာရှာဖွေစုဆောင်တဲ့အလုပ်လုပ်ရမှာပဲအဲ့ဒီလိုစီးပွားရှာတဲ့အလုပ်လုပ်တဲ့လှူဖို့တန်းဖို့ပေးဖို့ကမ်းဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ပစ္စည်းဥစ္စာရှာဖွေနေတာကမေတ္တာပေးနေတာပဲသက်ကောဆိုတဲ့ရည်သူနဲ့ပြည့်စုံတာပေါ့အဲ့တော့သက်ကောဆန်းဆောင်နိုင်ရမယ်တပတ်သားလိုရင်လိုအပ်တဲ့အရာကိုပေးနိုင်လောက်အောင်ကိုယ်မှစုဆောင်ထားပြီးသားရှိနေရမယ်အဲ့တော့ကိုယ့်ရဲ့ပိုင်ဆိုင်မှုဆိုတာပစ္စည်းဥစ္စာပိုင်ဆိုင်မှုလည်းတို့ပါတဲ့တို့ပေါင်းကြိုးစားရမယ်အတတ်ပညာပိုင်ဆိုင်မှုဤပညာပိုင်ဆိုင်မှုအသိပညာပိုင်ဆိုင်မှုတရားဓမ္မပိုင်ဆိုင်မှုနောက်ဆုံးမေတ္တာပေးမယ်ဆိုတော့မေတ္တာဓာတ်ပိုင်ဆိုင်မှုဒါမေတ္တာဓာတ်ပိုင်ဆိုင်မှုအရည်သွေးတွေလည်းပြည့်စုံတဲ့ပြည့်စုံအောင်ကြိုးစားနေရမှာပဲမေတ္တာတည်းရဲ့အားကောင်းတဲ့အားကောင်းအောင်ပြုစုပြုထောင်နေရမယ်မေတ္တာရဲ့ဆင်ရင်ဘက်ကဒေါသတို့တဏှာရာဂတို့တတိပြမယ်ဆိုတော့လက်တွေ့ဘဝထဲမှာပြောမယ်ဆိုရင်ဒါတကူကောင်းဆန်တဲ့စိတ်အတ္တစိတ်ကြီးမိုင်းရင်လည်းပဲမေတ္တာတည်းအားနေသွားတာပဲဒေါသတည်းလွှမ်းမိုးနေလည်းမေတ္တာတည်းအားနေသွားတာပဲဆိုတော့ကိုယ့်ရဲ့စိတ်စင်မှာအတ္တစိတ်တကူကောင်းဆန်တဲ့စိတ်တွေလောဘစိတ်တွေကင်းရှင်းသွားအောင်ကြိုးစားနေတာဒေါသတည်းမာနတည်းနေပါသွားအောင်ကြိုးစားနေတာကိုယ်ကလည်းပဲမေတ္တာတည်းသူတို့ဘာကိုအများကြီးပေးနိုင်အောင်လို့စွမ်းဆောင်ရည်မြင့်တင်နေတာပဲသက်ကောဖြောင်းလုံးနေတာပေါ့သက်ကောဥစုဆိုတာကရိုသားဖြောင်းမရမယ်ကိုယ်လုံးနှုတ်ပြောမှန်ကန်ရမယ်ကိုယ်လုံးနှောက်နှုတ်ပြောရိုသားဖြောင်းမရမယ်သူဟုစုဆိုတာကစိတ်ထဲကကိုယ်ကတကယ်ကိုရိုသားဖြောင်းမရမယ်ဥစုကလည်းရိုသားဖြောင်းမတာပဲသူဟုစုဆိုတာလည်းရိုသားဖြောင်းမတာပဲနှစ်ခုကိုယ်ပြချမ်းသာတဲ့အတိတ်ပဲကတော့ဥစုဆိုတာကကိုယ်နဲ့နှုတ်ရိုသားဖြောင်းမတာသူဟုစုကစိတ်ထဲကကိုယ်ကတကယ်ကိုရိုသားဖြောင်းမတာအမှန်တရားကိုတကယ်မြတ်နိုးတာအမှန်တရားဘက်ကပဲယက်တီတာနောက်တနည်းအသေးပဲကတော့ဥစုဆိုရကငဲစင်ခါမှယူသားဖြောင်းမတည်သူဟုစုဆိုရကအသက်ကြီးတဲ့အထိပေတဲ့အထိအောင်ယူသားဖြောင်းမတည်ဥစုဆိုရကပစ္စည်းဥစ္စာယာရုအနာမပြည့်စုံခင်မှာတော့ယူသားဖြောင်းမတည်သူဟုစုဆိုရကတော့ပစ္စည်းဥစ္စာယာရုအနာပြည့်စုံပြီးတော့တဲ့နောက်ပိုင်းမှာလေယူသားမြဲတိုင်းယူသားဖြောင်းမတည်ဒါဥစုနဲ့သူဟုစုရဲ့အသေးပဲနှစ်မျိုးပေါ့သူဝစောဆိုရကဆူဆုံးမလွယ်တဲ့ပြောအပ်ဆိုအပ်လွယ်ကူတဲ့ဝေဘာနာလက္ခဏာနဲ့အကျဉ်းဉဏ်ပြီးတာကိုလက်ခံနိုင်တယ်သူဝဆောပြီးတော့ပါတော့တက်ကောဥစုစာသူဟုစုစာသူဝဆောစတ္တဆိုတာကတော့ဖြစ်ရမယ်လို့ပဲပြောတာပါမုဒ္ဓအည်သွေးနေပြတဲ့ခါကျတော့မုဒ္ဓဒါသူဝဆောဆိုတာလည်းလူရင်းလေးပဲပြောလိုက်တာနော်သူဝဆောဆိုတာပြောအပ်ဆိုအပ်လွယ်ကူတဲ့တန်တော်လေးနဲ့ပြောတော့သူဝဆောဆိုတော့ငါဝဆောမဖြစ်ရဘူးပေါ့ဒါသူဆိုတာကတော့သူနဲ့ငါလို့ပြောတာတော့မဟုတ်ပါဘူးเนาะအဲ့တော့သူဝဆောရဲ့ဆိုင်ရင်ပဲကြတော့ငါဝဆောငါစကားမှအမှန်ငါပြောတာမှအမှန်ငါပြောတာကမှသဘာဝကျတယ်ဒါဆိုရင်တော့ငါဝဆောဖြစ်နေတာပေါ့သူဝဆောသူပြောတဲ့စကားမှသမျှလက်ခံစရာအကြောင်းမရှိဘူးဘာမှအတိပ္ပယ်မရှိဘူးဆိုရင်ဒါသူဝဆောမဖြစ်တော့ဘူးပေါ့အဲ့တော့သူဝဆောသူစကားဝဆောဆိုတာစကားပဲသူဝဆောသူစကားလေးလေအလေးနဲ့ထားပြီးနားထောင်ဖို့တော့မလိုဘူးလားလိုက်နာတဲ့နဲ့ဆိုရင်လိုက်နာပေါ့မလိုက်နာသိမှုဆိုတော့လည်းပဲဩဘာပဲပြောပြောစေရနာလေးနဲ့ဝေဘာနဲ့ကြံကြံပြုတယ်ဆိုတော့လည်းပဲကြီးစုတင်ပါလေဒါပေမဲ့လိုက်နာလို့ဘလို့မှမဖြစ်လို့သာလက်မခံရတာဆိုတော့မေတ္တာလေးနဲ့ပဲဖြစ်ရမှာပဲမုဒုဆိုတာကစိတ်ထားနူးညံ့ရမယ်သဘောကောင်းရမယ်သူတော်ဘာရဲ့ခံစားချက်ကိုနားလည်နိုင်စွမ်းရှိရမယ်အချိန်နေချင်းကကိုနားလည်နိုင်စွမ်းရှိရမယ်အချိန်နေချင်းကနဲ့လည်းလျောညီထွေစွာကိုယ့်ရဲ့ယက်တီချင်းနဲ့လှုပ်ဆောင်ချက်တွေကိုအလိုက်သင်ပြောင်းပြုပြင်ပြောင်းလဲနိုင်စွမ်းရှိရမယ်ဒါနုညံ့ပြောပြောင်းအောင်ပါပေါ့အနတ္တိမာနီမမနာကင်းရှင်းရမယ်ဘဝင်မမြင်အောင်လက်မမထောင်အောင်ခြေပြားမထောက်အောင်ကိုကိုကိုပဲအထင်မကြီးရအောင်သူတစ်ပါးကိုအထင်မသေးရအောင်သူတစ်ပါးကိုအထင်သေးတယ်ဆိုမှတော့ပြောလိုက်တဲ့စကားဟာအထင်သေးတဲ့စကားနှိမ့်ချတဲ့စကားဖြစ်နေတဲ့အတွက်ပြောခံရတဲ့သူစိတ်ချမ်းသာပါအောင်မလားမချမ်းသာတော့ကြမာနာမကြီးတာကမေတ္တာပေးတာပဲနော်ဒါအချက်လက်ရည်သူတစ်ခုချင်းတစ်ခုချင်းကိုမေတ္တာဆိုတာနဲ့ဆက်ဆက်ပြီးတွေးရမှာပေါ့ဝိတုအနာတိမာနီတန်တုတ်သောမေတ္တာပေးတယ်ဆိုတာဟာရှိတာနဲ့ဂျီနဲ့နိုင်ရတယ်တင်းတင်းယောင်ရင်းနိုင်ရတယ်ရတဲ့ရထက်တဲ့နေပဲဂျီနဲ့နိုင်ရတယ်မရတဲ့မရတိုက်တာကိုမလိုချင်ရဘူးတကူကောင်းမဆန်ရဘူးအတ္တမကြည်ရဘူးကိုရဖို့ကြီးပဲမကြည်ရဘူးကိုပဲကြီးပဲမကြည်ရဘူးသူ့ပဲလည်းပဲကြည်ရမယ်ကိုပဲသူ့ပဲညီညွတ်မြတ်တောင်းအောင်စဉ်းစားတတ်ရမယ်ကိုတွေ့သူ့တွေ့နှစ်ဖက်လုံးကိုစဉ်းစားနိုင်စွာရှိရမယ်သူဘရောမွေးမြူရလွယ်ရမယ်ပြည်စုရလွယ်ရမယ်ကိုယ်ကိုလောက်ကင်ပြရတာလွယ်ကူရမယ်ဆွေးနွေးညှိနှိုင်းရတာလွယ်ကူရမယ်အ
Abagiso, Abu Gisari Melawau, Luing Gisago Belawame, Kugisago Belawame, Gune Masine Ludi Melawau, Gune Masine Ludi, Wimashuyau. A chini chinkabo moody biro, Kuya Lolose, let alone Masine Ludigo, Kitakana, Vive Tana is on Shiame. Tan Lahuga Woody, Bobare, the Muji Shiame. The Monya Luna Badaluma, nine women Tayao, nine women Tayame, Kuya, the Mimonya Lujan, Durawaya, the Mimonya Lu, Tika and Najim, Mashizia, Kuya, the Mimonya Lujan, Durawaya, Juicy Wat, Tika and Namu, Mashizia, Kuya, the Mimonya Lujan, the Baba Bawinje, maybe a Sizia, Sadia Shampo. Tandain did your Indrin Jin, the Yame, Messi Nana, Liago, say Indu Chaban and Badalu, say Jen. ตีญญยามเลยสรว่าลุยงก็တော့စိတ်တက်ခိုင်မာရမယ်အမျိုးဆွဲတရားတွေကြောင့်လည်းစိတ်တက်ရင်းရင်တို့လုံးချင်းမရှိရဘူးအချောက်အလန့်အချောက်တရားတွေကြောင့်လည်းပဲစိတ်တက်ရင်းရင်တို့လုံးချင်းမရှိစေရဘူးအမျိုးတရားကြောင့်လည်းစိတ်တက်ရင်းရင်တုံးလို့ချင်းမရှိစိတ်တက်ဟာတသမတ်တည်းတည်ငြိမ်ခိုင်ခန့်နေရမယ်တရားမြတ်တော်မူရှိရမယ်တရားမြတ်တော်မူဥထိတ်ထားရမယ်တရားဝိရိယကိုလေးစားလိုက်နိုင်ရမယ် ดันดิงดิริยอสรตมาริชิยะเมสิทธิ์ขันมายะเมเตียญญัตตมุชิยะเมเตียวุริลีซาไล่นาระติปาราบ่ตันดิริยอนิปะโกสรยิงเจเตญัญปัญญาชิยะเมอะมะมังกองสุขะจานะเลยะเมฉินิฉิงกันเนี่ยเลเลียวญีทุสรลุติมะลุติมเปียวติมมะเปียวติงกูตี้เดอติญญ์ชิยะเมกูเยบวะอุ่ยจုံตุระวะเยบวะอุ่ยจုံบวะอุ่ยจုံนี่กูเต็งงั้นสายูปิรออะหมั่นไดตี้เดอติญญ์ปัญญามุชิยะเมยิงเจเตยิงเจเตสรก อตุ่ยจုံนี่ก็นี่ยะเดเต็งงั้นสากูยูปิ๊ดเนาะมะม้าอ๋องปิ๊ดเปลี่ยนเปียงเล่นเนี่ยอติญญ์ปัญญาชี้ยามเลยตันนิยโสสันนิปะโกสะอัปปะกะโบอัปปะกะโบหมูเนาะอะเมียชนอัปปะกะโบชุจาระอัปปะสรเนโซตีโซกะโบสรกูนอัปปะกะโบสรกูนเวเนดีเดกูนเวตีดีเดกูนเวนุดีเดกูนเวไล่ยึดนี่ไปเมลุเลยไปกลิกะตีดีไปถั่วเดลุเปียวราเนอะไดเปอะดุดุเวอะรออัปปะกะโบหมูอัปปะกะโบ อ่าสรก็ไม่ใช่ไม่ห่มไม่ผิดบกบะสรก็จันตันน่ะยันไซน่ะกูมูยาจันตันญีกูมูยายันไซญีไม่ใช่หรอกกูมูยายินจีอ่ะมั้ยหนุ่มมูยายินจีอ่ะมั้ยกูยินจีอ่ะมั้ยหนุ่มยินจีอ่ะมั้ยลูกจีลูกอ๋องปิดตาอ่ะมั้ยลูกยินจีปิดตาอ่ะมั้ยป้อตะลิเปียวน่ะกูซี้กั้นชีอ่ะมั้ยหนุ่มซี้กั้นชีอ่ะมั้ยตันซีอ่ะมั้ยเกษตรตันซีป้ออะเต็งอารมณ์ไม่ดูหุ่ยเนี่ยไม่จ่อเนี่ยป้อแต่กูซี้กั้นสรอะอายชีน่ะเนาะ ยินจีเรลูกเดียวเนี่ยกูมูยาနှုတ်มูยาဆိုတာပြောမယ်ဆိုဘဲကုန်နိုင်မှာမလဲလူကြီးသူမှရှိသွားတယ်ယူရီဒီကိုင်းညွတ်သွားတယ်ဆိုတာဒါကုမူယာယင်ကြီးတာပေါ့ပခုံးတိုက်သွားတဲ့ဆိုရင်ကုမယင်ကြီးတာပေါ့စသည်အဖြင့်ချက်ပြောတယ်ဆိုရင်ဒါနှုတ်ရိုင်းဆိုင်တာပေါ့နှုတ်မယင်ကြီးတာပေါ့မလွဲမချောင်တာပြောမှာမဟုတ်လို့ခွန့်တောင်းပြီးတော့ပြောရင်တော့လေဒါယင်ကြီးတယ်ပြောမှာပေါ့ခွန့်မတောင်းဝင်နေ
ကျွန်တော်တို့ဘာကိုမေတ္တာပေးတာပဲနော်ငယ်ငယ်တုန်းကဟိုပထမအရမ်းမှာလာဒုတိယအရမ်းမှာလာမသိပါဘူးမြမသာဖတ်စာမှာပါတယ်လीကောင်းလေးတရားမပြောကုန်တဲ့နေမိလို့ချိုးလဲလူတဲ့ဆိုတာမြမသာစကားစကားပြေလေးတစ်ခုမှာပါတယ်လीမပြောကုန်တဲ့နေမိလို့ချိုးလဲလူတဲ့ဆိုတော့စီကံမရှိပဲမပြောကုန်ပြစ်ရှင်ပြစ်တဲ့ခါကျတော့ဒီကပြောကုန်တဲ့နေသူမှာချိုးလဲတော့သူများဒုက္ခမရဘူးလား ဒုက္ခရောက်တယ်ဒါကြောင့်အမှတ်ကိုပြစ်ရှင်ပြစ်စည်းကံမရှိတာကွာမေတ္တာမပေးတာပဲဒီအမှတ်ကြောင့်သူတို့ဘာဒုက္ခရောက်နိုင်နေဒီအမှတ်ကြောင့်မဲ့တဘာဝပုံဉ္စီပျက်စီးပြီးတော့လူဖွဲ့စီးတခုလုံးဒုက္ခရောက်နိုင်နေနောက်ဆုံးမြင်ကွင်းနေမလှမပါဖြစ်တဲ့အတွက်မြင်ရတာကြည့်တည်မရှိမလှမပါဖြစ်တဲ့အတွက်ကြောင့်သူတို့ဘာကိုမေတ္တာမပေးတာပဲအဘဂဘောကုလေသောနာနုကေတော မိသားစုပေါ်မှာညီကောင်မောင်နှမတွေပေါ်မှာဆွေမျိုးတွေပေါ်မှာသူသားတွေပေါ်မှာမိတ်ဆွေတွေပေါ်မှာတကယ်ချင်းပေါင်းသင်တွေရဲ့ပေါ်မှာကိုယ်ပေါ်ကောင်းရတဲ့သူတွေရဲ့ပေါ်မှာအဆွေအလံကင်းရမယ်ကိုမိသားစုပေါ်မှာလည်းပဲချစ်တော်ချစ်ရပါမယ်ဒါပေမဲ့အဆွေအလံကင်းရမယ်ကိုသားချစ်လုံးလို့ကိုသားကပညာထူးချွန်ပါလေကိုကလည်းပတ်စံတက်နိုင်ပါလေနဲ့ဒီသားနဲ့မခွဲနိုင်လို့ဆိုပြီးတော့ပညာသင်မလှုပ်
ဒီတော့မဖြစ်တဲ့အတွက်ကြောင့်ဒိသဘောမှာဆွဲလန်းနေတဲ့အတွက်ကြောင့်သူ့ရဲ့ကောင်းကျိုးကိုဖျက်ဆီးလိုက်တယ်လို့ဖြစ်သွားတယ်။တလူဖြစ်သွားတဲ့ကောင်မှာဘာသူ့ရဲ့ကောင်းကျိုးကိုဖျက်ဆီးလိုက်တာပဲ။သူ့ကိုဆူကျူးဖြစ်အောင်လုပ်လိုက်သူဖြစ်သွားတယ်။ဒါကြောင့်မေတ္တာမပီးရရောက်သွားတယ်။ဒါကြောင့်အဆွဲလန်းကြီးခြင်းဒီပင်လင်းမေတ္တာမပီးတာပဲ။အဆွဲလန်းကြီးခြင်းကမလုပ်တဲ့မ
လူမျိုးဆွဲလဲကင်ပါစီဘာသာဆွဲလဲကင်ပါစီစသည်အဖြစ်ပေါ့အဆွဲမှန်သမျှကင်းရှင်းရမယ်နောက်ဆုံးနတ်စာခုတ္တမာစရိကင်းစီယေနဝိညုပရိဥပါဝတိယောပညာရှိသူတို့ကောင်းနေကြည့်ရတဲ့လုံမှန်သမျှလုံးဝမလုံပါနဲ့တနည်းပြောတော့တသိနာရတဲ့သူတွေကြွင့်ကျင်ပိုင်နေတဲ့သူတွေကဒီလောက်ကတော့မလုံတဲ့ဘူးလို့တားမြစ်တဲ့အလုပ်ကို မလုံပါနဲ့တတိနာလည်းသူတွေကြွင့်ကျင်ပိုင်နေတဲ့ပညာရှင်အသိပညာရှင်အတတ်ပညာရှင်ပုဂ္ဂိုလ်တွေကအကြောင်းကျသက်တည်ထောက်ထားလေးနဲ့ဒီအလုပ်ကိုတော့မလုံတဲ့မှုဒီစီမံကိန်းကိုတော့မလုံတဲ့မှုလို့ပြောဆိုတားမြစ်လာလို့ရှိရင်ပညာရှင်တွေရဲ့ကြွင့်ကျင်ပိုင်နေသူတွေရဲ့စကားကိုနားထောင်ပြီးတော့လုံးဝမလုံပါနဲ့တဲ့နားလည်းလို့မလုံတဲ့မှုလို့ပြောတာအတင်းအဓမ္မလုံမယ်ဆိုရင်စူးကျူးတွေပဲဖြစ်လ
down low and deal with either Sangamu, Meta Sita, either Sangamu in a piece on Luni Desuin, Meta, Beanina, Chitta, Domenica, the Gurugai, but I eat a Lucian, Neva, Louis only with my Jomazin, see young Nell, you can't the young Lubetan I do. Can you the young Yare Bessane? Namiolo Angelo, can you the young Yare Bessane, the young Yare Bessane, Maluba, Mabi Magayan, Neva? Can you the young Lugo, Mamma Gangam, Shamshamma, Luni, swing away, where do you want my meta, Beanina? The way that the way that DJ Chain be like the Abodi, you really lay your nobby or tame be like who, Amy, I change the way that Beanina sort of say Chanari. Can you the lonely Gagunun, Nani, Shinni, Yiduli Gounders or where do I do got say Chanari? Yadi Yatta Gonjo Gule, Diwa Yare, Lee Kurare Swing, Lee Kurare, can you the Nalu Yore Swing, do Yadi Yatta, can you the Nalu, so soon or a doyan, so you should have really. Lazy Mamangangane, young like dog, say Le Chanare, do Yadi Yatta Yabangu, Biwa Yare doyan, Gonjuli Yare, Dajam. Kuya, Boma, the Moyan Lugu, Luda Dama. Uzu, do Huzun and Yan, Yoda Shamaswa, Jane Hari Lagumbara Boli, Malay Minya Makuma Wabene, Mamangang, Champion Mamali, Lulai Da Guga, the Fadago, Sichana, Gongu Yao, Meda, Bibi Lapshani, Namiolo Ajilu, the Hatashama, Malu Buyan, Neva, Sion Elugo, Mamangang, Champion Mamalu Deswin, Eri, Mamangang, Champion Mamma, Lutare, Sion Eluneve, Nabi Telu Yavari. Malu Madame Bigambu when it's young Elu, Mamangangan, Champa Mamalu, Nabi Yadore Duri, Adinchi and Nanda, Mishi Madonna, Yahi Shivari. Parulas or Zion Elu, Mamangangan, Champa Malunda, Mamangangan, Champa Mamalu Dagua, Tila Gudu Eli, Tanagudu Romashi Melu, Tila Gudu Romashiula. She needed Tanya Sulebo, Meta Bima. Samya Su Manaluli, Meda be ma, Kang Yu Ya, Doka Ni Emi. Meta be mawe, Kang Yu Yare, so the Lumedali be led to the Fadama, Kang Yu Yadola, the Fadale Kang Yadu Kule, Kang Yu Yare, Joka Ni, Emi, the Senior Dukari, Yi Dware, two meta be led to the young Lebe, Jama Redu, Jama Doresro, Nayoga, Shinji, Nayoga, and Kanzajin, so the Duka, Yi Dwara, two meta be Nine, Kusuin, Dashubari, Meta Sigan, Chowni Bibono, Chowni Bitima, Chowni Dandai, Lubong Yazwagu, Nayoga, Then Kanzaya Jesuit, Sien to Karigani, Lumia Dong, Sien to Kari, Ni Dong, Son Song, Nangay Jari, Tanamuna Libura, Blue Wish, Kushi Mama, Luwache Shire, the good Wish, Pizzi Bidwafi, Meta, Bimeswin, to be a Luwache, maybe so young Chibolame, Sien to Kari Gunlu, Ni Dwanai Navi. Kuna Piajago, Meta Buraliasa, Meta Tagline, the Fadago, Songa Gibido, the Fada Nosham, Ludes in Leve, the Fada Imawari Duka, Ibeta Duka, Ni Madaula, Ni Idwari, Tajam, Kujam, Luba Nosham, Miran Tri Tabu, Yi Gireno, Meta Bima Gonguya, Duka, Ni Mi, the Bumeta Bimita, Quibio Bimeluleve, Nakulonga Yoni, Yi Givari, Bumeta Jangle, Bimedari, Agon Lanine. Tomorrow, Meta be a look with the Malusu with Hombo. Meta Buba Miare Solutiono, Guruba Jama Chana, Lucian Sidia, Tetan Labiro, Kushi Mama, Luisha Shiri, Duin, Luisha Gup, Shizi Bijin, and Meta Sidiga, Lulu Shalari. But a Meta Buba Miai, Meta Bijin Sidi, Shalabare, Buma, Meta Bira Bien,
အထူးမေတ္တာပေးတာတွေပါဖြစ်လာပါတယ်မေတ္တာပေးနေရင်လည်းလည်းပဲမေတ္တာပို့ရင်လည်းစိတ်တည်ဖြစ်လာတယ်ဆိုပါတော့မေတ္တာစည်းကမ်းကနေစည်းရီပေးလိုက်တယ်ကိုပေးလိုက်တဲ့စည်းလေးတောင်းပြီးတော့အနာရောဂါပြောက်ခင်းပါစီဒါအနာဝေယဝဆအနိကလုတ်ပြီးနေတဲ့သူပဲဖြစ်ဖြစ်ဆရာဝန်သူနာယူတွေပဲဖြစ်ဖြစ်အနိကလုတ်နေတဲ့သူတွေကတော့ဘသူဘာယောဂါဖြစ်တယ်ဘာစည်းပေးလိုက်တယ်ကိုကသိတယ်လीပြီးတဲ့ခါကျတော့ဒီငါတို့ဆေးကန်းကပြေးလိုက်တဲ့ဆေးလေးတောက်ပြီးတော့သူဖြစ်နေတဲ့အနာရောဂါလေးအများဆုံးပြောက်ခင်ပါစီကျမ်းမာပါစီကျမ်းမာပါစီနဲ့မေတ္တာလေးပို့ပြင်သွားတယ်မေတ္တာပေးသောအခြင်းစေဝတ္တဆာပေးလူခြင်းကြောင့်မလို့ကိုယ့်ရဲ့ကိုယ်ပေးလူလိုက်တဲ့စေဝတ္တဆာကိုအသုံးပြုပြီးတော့ကျမ်းမာချမ်းသာပါစီလို့မေတ္တာတက်ကလေးကလည်းပို့ပြင်သွားတယ်ပေးမေတ္တာကြောင့်လည်းပို့မေတ္တာရီအားကောင်းလာနိုင်တယ်ပို့မေတ္တာကြောင့်လည်းပဲပေးမေတ္တာတွေအားကောင်းလာနိုင်တယ်တခါတည်းကျတော့ပို့မေတ္တာသက်သက်သီးပင်လင်ပေးမေတ္တာဖြစ်နေတာလည်းရှိတယ်ခုနကပြောခဲ့တယ်အရှင်သူဗုဒ္ဓမထေရမြတ်ဆိုရင်ဆွမ်းလောင်းလူကဏီမေတ္တာလေးပို့လိုက်သေးတယ်ဆိုတာဆွမ်းလောင်းလူတဲ့သူအကျိုးကြီးမှစေခြင်းလို့မေတ္တာပို့နေခြင်းသီးပင်လင်တစ်ဖက်သားကိုကောင်းကျိုးရအောင်မေတ္တာပေးနေခြင်းလည်းဖြစ်နေတယ်အဲ့တော့မေတ္တာပေးမှကောင်းကျိုးရဒုက္ခငြိမ်းအီးမီမေတ္တာလည်းပို့ပါမေတ္တာလည်းပေးပါပေးမေတ္တာရဲ့ရည်သွေး15ပြည့်နှစ်နဲ့ပြည့်စုံအောင်ကြိုးစားမေတ္တာရည်လည်းပို့မေတ္တာပို့တဲ့လူကလည်းမလုံမဖြစ်လုံဖြစ်အောင်လုပ်ကြတော့ဓာတ်တည်းရဲ့ရက်ခတ်မှုဆိုတာမရှိဘူးလားရှိတယ်ဒါကြောင့်မလို့ပို့မေတ္တာပေးမေတ္တာမေတ္တာနဲ့ပြည့်စုံနဲ့ပြည့်စုံအောင်ကြိုးစားတော့မယ်ဆိုရင်မေတ္တာရည်လေးအေးချမ်းလိုက်တာလို့ပြောစရာဖြစ်မသွားဘူးလားပို့မေတ္တာပေးမေတ္တာနဲ့ပြည့်စုံတဲ့သူရဲ့ธรรมาကိုစီးကပ်ရတယ်ဆိုရင်လည်းကိုယ့်ရဲ့စိတ်ထဲမှာမေတ္တာရည်လေးအေးချမ်းလိုက်တာကိုကပို့မေတ္တာပေးမေတ္တာမေတ္တာနဲ့ပြုလို့နဲ့ပြည့်စုံနေဆိုရင်လည်းကိုယ့်ရဲ့မေတ္တာရည်ရောက်လာတဲ့သူတွေအားလုံးကလည်းပဲမေတ္တာရည်လေးအေးချမ်းလိုက်တာဆိုပြီးတော့နှုတ်ကလည်းတစ်ဖက်ဖက်ပြောမိလိမ့်မယ်နှုတ်ကမပြောတော့စိတ်ထဲကတော့တွေးလိုက်မိလိမ့်မယ်ခံစားမိလိမ့်မယ်နောက်ဆုံးအဓိကရည်ကြီးတာကတော့မေတ္တာရည်လေးအေးချမ်းလိုက်တာကိုကိုယ်တိုင်ရဲ့မေတ္တာအရေးကြောင့်ကိုကိုယ်တိုင်စိတ်အေးချမ်းနေတာမျိုးဖြစ်ရမယ်သူတို့ဘာအထင်ကြီးခံခြင်းလို့သူတို့ဘာချီးမွမ်းခံခြင်းလို့မေတ္တာပေးတဲ့လူကိုလုံးဝလုံးနေတယ်ဒါပေမဲ့ကိုယ်စိတ်တွေကတကယ်တစ်ဖက်သားကောင်းကျိုးလိုတဲ့မေတ္တာစိတ်မရှိဘူးဆိုရင်ကိုယ်ကိုယ်တိုင်တကယ်စိတ်အေးချမ်းပါမလားပြီးတော့ပြီးခြင်းနဲ့တစ်ဖက်သားကောင်းကျိုးလိုတဲ့ဒါပေမဲ့မနိုင်ဝန်ထမ်းတဲ့ခုနတန်လဟုကဝုတ်တိဆိုတာပေါ့အတ္တမောကြောင့်တခုတည်းပြောတာမဟုတ်ဝုတ်တိဆိုတာဖြစ်ခြင်းလို့လည်းအဓိပ္ပာယ်ရတာကိုယ့်ရဲ့ဘဝဖြစ်တည်မှုကိုယ့်ရဲ့ဘဝရည်တည်မှုဟာလေပေါ်ပေါ်ပါပါလေးရှိရမယ်ကိုယ်နိုင်တဲ့ဝင်လေးထမ်းပြီးတော့ပဲဘဝရှင်သန်နေတိုင်းမဖြစ်ရမယ်ကိုမနိုင်ဝင်ကြီးထမ်းပြီးတော့ဘဝဖြစ်တည်နေရတယ်ဘဝရှင်သန်နေရတယ်ဆိုရင်အများကောင်းကျိုးရှိတယ်ဆိုလို့လှုပ်တော့လှုပ်နေတာမနိုင်ဝင်ကြီးထမ်းပြီးတော့အများကောင်းကျိုးလှုပ်နေပြီးတော့စိတ်ထဲမှာဒေါသတွေဖြစ်နေတယ်မကြည်မနက်တွေဖြစ်နေတယ်ကိုဘဝကိုအလိုမကျတဲ့ဖြစ်နေအလိုမကျတဲ့စိတ်တွေဖြစ်နေတယ်အော်ငါဟာသူတစ်ပါးရဲ့ဖြီးခံကြီးဖြစ်နေပါလားစသည်အဖြစ်ကိုကိုကိုဖြီးခံဆိုတဲ့စိတ်ကြီးဖြစ်နေတယ်ငါဟာသူတစ်ပါးအတွက်နင်းနာခံနေရပါလားဆိုပြီးတော့ကိုကိုကိုကနင်းနာခံနေရတယ်လို့ထင်နေတယ်ဆိုရင်ကိုစိတ်တကယ်အေးချမ်းပါဦးမလားဘေးလူကသာတတိယလူကသာကိုကြည့်ပြီးတော့မေတ္တာပို့နေတဲ့သူမေတ္တာပေးနေတဲ့သူသူသဖြင့်တော့မေတ္တာပေးတဲ့လူကိုလုံနေသူဘေးလူကကြည့်ပြီးတော့ဩသူကတော်တော်နိနာခံနေတဲ့သူပဲဘေးလူကသာနိနာခံနေလို့ပြောတာပဲဖြစ်မှာကာယကံရှင်ကိုယ်တိုင်ကအများကောင်းကျိုးတည်ဖို့ရဲ့ဆောင်မေတ္တာပေးနေတဲ့သူကကိုကိုယ်တိုင်ကိုကိုကိုငါဟာနိနာခံနေရပါလားငါဟာသူတော်ရဲ့ဖြည့်ခံဖြစ်နေပါလားလို့ခံစားရပြီဆိုရင်တော့အဲ့ဒါဒေါသစိတ်မကြည်နှက်စိတ်အကုသိုလ်စိတ်ဖြစ်နေတာပဲအနိနာခံနေရပါလားလို့လုံးဝတွေးစရာလည်းမလိုအဖြစ်ကံဖြစ်နေပါလားလို့လည်းလုံးဝတွေးစရာမလိုမနိုင်ဝန်မထမ်းဘူးတန်လဟုကဝုတ်တိဆိုတဲ့အည်သွင်းနဲ့ကန့်ကြီးအောင်မနိုင်ဝန်မထမ်းမဲ့နဲ့ကိုနိုင်တဲ့ဝန်လေးပဲထမ်းနေတယ်ဆိုရင်ကိုနိုင်တဲ့ဝန်လေးနဲ့အများကောင်းကျိုးသိဖို့ရဆောင်အများအတွက်မေတ္တာပေးနေရတဲ့အတွက်ကြောင့်စိတ်ကလေးအေးချမ်းမနေဘူးလားအေးချမ်းနေမေတ္တာရှိလေအေးချမ်းလိုက်တာကိုယ့်ရဲ့ပို့မိတာကိုယ့်ရဲ့ပေးမိတာကြောင့်ကိုကိုယ်တိုင်အေးချမ်းတာကိုခံစားမိဖို့အင်မတန်အရေးကြီးပါတယ်ခံစားမိအောင်လည်းပဲကြိုးစားကြရပါမယ်မေတ္တာဓာတ်ဒီပို့ပြီးအေးချမ်းအောင်လည်းပဲသတိပဋ္ဌာန်ဝိပဿနာလေးလည်းတွဲပြီးတော့ထိန်းထားပေါ့မေတ္တာနဲ့သတိပဋ္ဌာန်တွဲပြီးတော့ပွားများအားထုတ်တဲ့တကြောင်လည်းပဲမဉ္ဇဉ်ဘုံဉ္ဇဉ်ဤဆိုင်သလိုနိဗ္ဗာန်ချမ်းသာမျက်မှောက်ပြုပြီးဆိုတော့ကိုယ့်ဘဝကြီးမအေးချမ်းဘူးလားမေတ္တာရည်လေးအေးချမ်းလိုက်တာဝိပဿနာနဲ့တွဲထားတဲ့မေတ္တာရည်ကလေးကဝိပဿနာမပါတဲ့မေတ္တာရည်ထက်ပိုပြီးတော့အေးချမ်းတယ်ဝိပဿနာသဘောယုံနာသဘောလေးမှမပါဘူးဆိုရင်တော့ကိုကသူများမေတ္တာပေးတယ်ကိုပေးသလောက်သူများကမေတ္တာမရကိုမေတ္တာပေးသလောက်သူများမှကောင်းကျိုးမဖြစ်ဘူးဆိုရင်ငါနေတော့ငါနေတော့နဲ့စသဖြင့်အလိုမပြည့်တဲ့စိတ်တွေအလိုမကျတဲ့စိတ်တွေဖြစ်ပြီးတော့အေးချမ်းတဲ့စိတ်ကလေးတွေပျောက်မသွားတတ်ဘူးလားပျောက်သွားတတ်တယ်ဝိပဿနာအလေးချင်းအမြဲတမ်းရှိနေတဲ့သူကြတော့ကိုမေတ္တာပေးပါလေနဲ့အဆင်မပြေတာလေးတွေရွယ်ချက်မအောင်မြင်တာလေးတွေဖြစ်လာလေပဲက
ကံကံရဲ့ကျူးလေးဆင်ရင်တတ်တယ်ဒါဖြစ်တတ်တဲ့သဘာဝပဲဘယ်လိုလဲဆင်ရင်တတ်တယ်မေတ္တာပြီးတဲ့အလုပ်ကိုလုံနေရင်းနဲ့တရားနဲ့တရားသဘောထားချင်းမတက်ဆိုင်လို့အစမပြီးတာလေးကြီးဖြစ်လာရင်လည်းပဲဒါဖြစ်တတ်တဲ့သဘာဝပဲဆိုပြီးတော့ညာလေးနဲ့ဆင်ရင်ပြဿနာရဲ့အရင်းမြစ်ကိုရှာဖွေပြီးတော့မေတ္တာဓာတ်ကလေးနဲ့ပဲဖြစ်ရှင်းပြီးတော့အေးချမ်းအောင်နေတတ်တယ်မေတ္တာကြီးလေးအ
ကျင်းစင်တွေအတွက်ကြောင့်မေတ္တာတက်ကဘူးအီးချမ်းနေနမွေမေတ္တာတရီဘီးဘီးနဲ့တန်ရောစင်တွေအတွေ့အကြုံလေးရှိရှိသွားတတ်တယ်။ဒါကြောင့်မေတ္တာရည်လေးအီးချမ်းလိုက်တာအီးချမ်းတဲ့အီးချမ်းအောင်ဝိပဿနာလေးတွေတွေ့ပါ တရားနာပိသမြာအားလုံးပုမေတ္တာယောပိမေတ္တာယောမေတ္တာနှမျိုးနဲ့ပြည့်စုံအောင်ကြိုးစားအားထုတ်နိုင်ကြပါစီပုမေတ္တာပိမေတ္တာမေတ္တာဓာတ်နဲ့ပြည့်စုံနေခြင်းနဲ့မနေဘဲနဲ့ဒီမေတ္တာဓာတ်ကိုလေသတိပဒံဝိပဒနာလေးလေးတွဲရှုမေတ္တာဓာတ်နဲ့ဆက်ဆက်ပြီးတော့လေပဲသတိပဒံဝိပဒနာတွေတွဲရှုပြီးတော့မေတ္တာနဲ့ဝိပဒနာတွဲဖက်ပြီးတော့ပွားများအားထုတ်နိုင်ကြပါစီပွားများအားထုတ်ကြတဲ့အတိုင်းလေးပဲ
Pasi, Mida De Mida Jiduri Miamadre Miamma, Mibadana Nyani Yinjadre Yinjabiro, Nasoma, Mimiru Jiman Dongare, Bori Nyanedagua, Nevan Chanagu, Limanzwa, Miamma Bunaya Basi, Lu, Sumongong Dong Yine Uzenuye, Mida Jili, Ijan Lai Da, Sure Diarogu, Dinia Mabe, Nigong Chubarome, Diana Bidamia Alu Leu Chira Java. Ye jizong sagata kone, diani gong chubame. Abba madina, tamba dita. Abba madina, mami meleo, mabomasa. Bimbia tetna mangano de di diapshin. Tamba dita, dila dama di binyauswa dotika, duma rugu. Gozi gunga, bizong aung, juza ato nain, ya bazi gong de di. ဒီမိရပြုထားတဲ့ကုသကောင်းမှုတွေအရင်ပြုပြီးတော့ဆုတောင်းကြမျှဝေကြရအောင်ကုသိုလ်ဒီနေ့ဇန်နဝါရီတရားဝေကလည်းရှင်ပါရမီမေတ္တာဆေးခံပုဂ္ဂိုလ်ရှင်ပါရမီမေတ္တာဆေးခံရဲ့6နှစ်ပြည့်အချိန်မှလည်းဖြစ်တဲ့အတွက်ကြောင့်တကယ်ပြီးမှာတော့ဖေဖော်ဝါရီ20ရက်နေ့မှာပေါ့နော်ဒီ2000 2023ဆိုမဲ့ဆက်တလာပေါ့နော်ဒီဆက်တလာအတွင်းမှာဒီကျမ်းမာရေးထူထောင်တဲ့ကုန်ကျစရိတ်သိန်း9,600နေရာလေးချက်ဖြစ်ပါတယ်အဲ့ဒီတစ်နှစ်အတွင်းမှာအများကြီးအများက ကျူတာမာရီဒီတနှစ်တာအတွင်းဒီဆက်တလာအတွင်းမှာဒီရွှေပါရမီမေတ္တာဆေးခံကနေကုသပေးတဲ့လူနာဥယျာဉ်ပေါင်း
ตะตองชาวยากูยาวผิดไปเลยตะตองชาวยาตะตองชาวยาตะสักกูยาวผิดไปเลยแต่ที่กูดูกำมือดูเลยเว้ยอายุบีบีรอสุดท้องจะไม่เอาไว้จะมาบ่แกมีมีรูปถ่ายเองกูดูกำมืออายุบีบีรออารมณ์ไม่ไล่สุดจะบ้างอีดามีปุญญาเนวานัตตาปิสโยโหตุพยาธิบีรอดูเย็นนี้ยะคูปิวโลอาชาวยาดอฐานะกูดูตีละกูดูภาวนากูดูวิยาวิสากูดู ธรรมะตะวะนากุตุธรรมะดีตนากุตุอสาสีโตกุตุกามุอสุสุติสิเยญญียะนิพพานฉันทาอิอัฏฐวะปันผิดบาสีตรีอีกามุโตอิอภุภากะกุอีปะวินจินไนชีจากุโต ปุกุตัตตวะญาณิตะกวาสัจจาวลานันทะ၌ชีจากุโตลุณัพพะมาตัตตวะอาลุงโตอามะปิวิภาโกอิอะมะยะยุยตัตตวะอาลุงกุสิกนะภาจัมมาฉันทายุย อเมียอเมียอเมียอยู่รอมูจาบากุโลตาดุตาดุตาดุเตียะตึงเนนี้เนี่ยเยเสเมนาเมตตาปูจายาอ๋อกุเซงก็ตะคอกต่ายไปบาเมตรงก็อตุดุปอมะจาบาเมเยเสเมนานายชีจาดอ นั่นลูตัตวะอาลุงดูดีปียันโยกากินสิงกวาอยู่กูสิกนะพยาจัมมาฉันตาจะบาสิเยสิเมนานัยชีจาโต นั่นลูตัตวะอาลุงดูดีปียันโยกากินสิงกวาอยู่กูสิกนะพยาจัมมาฉันตาจะบาสิเยสิเมนานัยชีจาโตนั่นลูตัตวะอาลุงดูดี เยสิเมนานัยชีจาโตนัลลุตัตตวะอาลุงดูติปียันโยกากินสิงกวาอยู่ตาธุ ตยานาเปตะมะอาลุ กุศลเนี่ยพยาจำมาฉันตาอยู่ลุยาสันดะปิวาจาบาสิอสัสสะอยายะอศีปีอยู่ทาวระอีชันจาบาสิธรรมะเมสุตรเสนญาติเนี่ยเสียรอจารย์อยู่พอดอยินเปลี่ยนแล้วทอดบา